ကိုစားတက္ကသိုလ်တောင်းသုံးရာရှစ်ဆယ်ခုကိုစားတက္ကသိုလ်တောင်းသုံးရာရှစ်ဆယ်ခုတရင်ကျော်လာပြီကျော်ဆက်သုံးရက်နှစ်ထောင်ဆယ်ရှစ်ခုနှစ်စတလပိုင်း၆ရက်အင်္ဂါနေ့ညချမ်းခါကာလမှာစင်ကာပူနိုင်ငံမိုးကိုဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြပအဖွဲ့ခွဲအမှတ်၁တစ္ဆာပါရမီဓမ္မယေတ္တမချိမှုပြီးတော့ဆင်ရင်ကျင်းပကြတဲ့လေးရာ၁၈ကြိမ်မြောက် ၃ရက်တာနေ့ဝိပဿနာအလုပ်ပေးတရားစခန်းနဲ့ညချမ်းတရားပွဲဒီကနေ့တတိယနေ့ညချမ်းခါကာလတတိပဌံဘာဝနာတရားများကိုကျင့်ကြံကြိုးကိုအထောက်ကြဖို့ရောက်ရှိလာကြတဲ့အားလုံးသောတရားဓမ္မပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ကိုရှင်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ ဒီတော့ဒီကနေ့တရားဓမ္မပေါင်းတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားများဟောမှလဲဆိုလို့ရှိရင်ဒီကနိကေမဟာဝဂပါဠိတော်မှာလာရှိတဲ့မဟာတုတ္တသနတုတ်တံဆိုတာကိုဟောဖို့ဦးဇင်းတို့စဉ်းစားထားပါတယ်။မနေ့ကဟောတဲ့တက္ကပညာတုတ်တံဆိုတာကလည်းရှေးလျားလုံးလို့ ဒီကန်ဒီကေအုပ်စုထဲမှာပါတယ်နော်ဒီနေ့မဟာတုဒ္ဒနာတုတ်တန်ကလည်းပဲရှေးလျားတဲ့တုတ်တန်ထဲမှာပဲပါတယ်ပေါ့ဒါလေးတွေကိုဦးဇင်းတို့အနှစ်ချုပ်ပြီးတော့နာယူမှတ်သားကြည့်ကြရအောင်ဒီတုတ်တန်ထဲမှာမြတ်စွာဘုရားကဘာကိုအဓိကသိစေလိုသလဲဆိုတာလေးကိုစိတ်ဝင်စားတဲ့စိတ်ကလေးနဲ့နာယူကြည့်မယ်နော်ဒီတုတ်တန်ဖြစ်ပေါ်လာခြင်းရဲ့အကြောင်းက ယေရှုဘုရားပြိဋိဘံစံဃာနေမန္လာမင်းတို့ရဲ့အင်းကျင်းဥယျာဉ်နော်ကုသိနာယုံမြို့အဲ့ဒီမန္လာမင်းတို့ရဲ့အင်းကျင်းဥယျာဉ်မှာပြိဋိဘံစံမဲဆိုတော့ရှင်အနန္ဒာကမြတ်စွာဘုရားကိုလျှောက်တေးတဲ့ယေရှုဘုရားကုသိနာယုံမြို့ဆိုတာတောမြို့လေးပါတဲ့ဒါကြောင့် ဒီမြို့သိမ်မြို့သေးလေးမှာမြတ်စွာဘုရားပြိဋိဘံစံတော်မမှုပါနဲ့ဗျာဘာရဏတိတို့လိုတာဝိတိတို့လိုအလွန်ကြီးမားတဲ့မြို့ကြီးတွေရှိတယ်အဲ့ဒီမြို့ကြီးမှာမြတ်စွာဘုရားကိုကြည်ညိုကြတဲ့မင်းနေပုံနာတွေတတိတွေတကြွယ်တွေအများကြီးရှိတယ်ပေါ့အဲ့လိုကြီးမားတဲ့မြို့ကြီးတွေမှာမြတ်စွာဘုရားပြိဋိဘံစံမယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့အလောင်းတော်ကိုတကယ်ကိုပဲကြီးကြီးမားမားပူဇော်နိုင်ကြလိမ့
ဆောက်တော်မြတ်စွာဘုရားကအာဏနာတဲ့ဒီကုသနာယုံမျိုးလေးကိုမျိုးသိမ်မျိုးသေးလေးလို့မင်းမပြောနဲ့တဲ့ဘာဖြစ်လို့တုန်းဆိုတော့တစ်ချိန်တုန်းကဟောဒီကုသနာယုံမျိုးဟာအလွန်တရာမှကြီးကျယ်ခမ်းနားတဲ့ကုသဝတီမင်းနေပြည်ဆိုပြီးတော့အလွန်မှအံ့ဩစရာကောင်းလောက်အောင်ကြီးကျယ်ခမ်းနားတဲ့မျိုးကြီးတစ်မျိုးဖြစ်ခဲ့ဘူးတယ်လို့အဲ့ဒါလိုမြတ်စွာဘုရားကအစအချီပြီးတော့ဒီမဟာသုတ္တသနသုတ်တံကိုပြိနိဗ္ဗာန်စံဃာနည်းကာလမှာဟောခဲ့တာပေါ့မဟာသုတ္တသနဆိုတာကဘုရားလောင်းစัจ जा မင်းကြီးရဲ့နာမည်ပေါ့နော်အဲ့ဒါမြတ်စွာဘုရားကဒီကုသဝတီမင်းနေပြည်ဆိုတာကြီးဟာတချင်တော့ကဒီနေရာမှာအလွန်ကြီးကျယ်ခန္ဓာနာနာရှိခဲ့ဘူးတယ်ပေါ့ဘလောက်ထိကြီးကျယ်ခန္ဓာလဲဆိုလို့ရှိရင်အလျားယူဇနာ12ယူဇနာလောက်တောင်ရှိတယ်တဲ့အနံယူဇနာ9ယူဇနာလောက်တောင်ရှိတယ်တဲ့တော့တကားမုံမှာစိုက်ထားတဲ့တကားတိုင်းကြီးတွေဆိုလို့ရှိရင်တော့လုံးဘတ်အတောင်90လောက်တောင်ရှိတယ်တဲ့လုံးဘတ်15000လောက်ရှိတယ်တဲ့မြေကြီးတွေကို15000ဝယ်အောင်စိုက်ထားပြီးတော့အမြင့်ဟာအတောင်60လောက်တောင်ရှိတယ်အလွန်ကြီးကျယ်ခမ်းနားတဲ့တကားမုံတကားတိုင်းကြီးတွေမှန်သိတာလည်းပေါ့အဲ့ဒါရွှေနဲ့ပြီးတဲ့တိုင်တွေရှိတယ်ငွေနဲ့ပြီးတဲ့တိုင်တွေရှိတယ်အဲ့ဒီတုတ်တံမှာဒီမျိုးကြီးရဲ့ကြည်ကျေခန္ဓာပုံကိုမြတ်စွာဘုရားအသေးစိတ်ဟောထားတယ်ပေါ့အဲ့ဒီမျိုးကြီးမှာမြတ်စွာဘုရားဟာမဟာသုတ္တသနမင်းရဲ့လို့သာပြီးတော့ဖြစ်တယ်အဲ့လိုဖြစ်တဲ့အချိန်မှာဦးဇင်းတို့ယတနာ9မျိုးနဲ့တကိုး4မျိုးကိုပိုင်တော်မူခဲ့တယ်တဲ့ယတနာ9မျိုးဆိုတာကဘာတွေလဲဆိုတော့မင်းကွန်းစတော်ဘုရားကြီးကစံပုံလေးစီထားတာရှိတယ်ဆက်စင်မြင်းများမတ်ထေသာဟုဆက်ဆိုတာစัจ जा ယရဏာကိုပြောတာဆင်ဆိုတာကဆင်ယရဏာကိုပြောတာမြင်းဆိုတာကမြင်းယရဏာမြားဆိုတာကဗရမြားယရဏာ
Maa sura ga mi bea jirana. Te sura ga tati jirana. Ta sura ga taji jirana. Jirana kuna ba shire. Raseja jirana sura ga. Lu sayo la le sura. Pia longa mire ubu nema ubu sao ne. Radenido pieta tema. Tuya ubu ko sena senye ni ro ma ve. Eri pieta tega kaungem jema. Leha vine ma. Lungji je kanare. Lepa ni re jembo no. Seja jirana sura jembe. Raja ji ji jeje kangana napsi ni ro. Pia longa sena re. Teha sao ne me ni ha. Dilumyo. Cimare seja jirana sayo dede. Ngaha seja memiam sini li dalam tiu. Raja tuga palo le sura. Shukaya rega jine. Napalo jien biro. Awe go. Nalagaro to biro. Ari seja jirana go. Ari shukaya rega jine. Tong lang lai de. Then seja jirana le zidri on zidri. Alubyo biro adi sejaya na bo. Jadaya. No, ligaane. Tawaita toal. Ran, miyaa jitu ya beda di. Seyengah liba akungsaane. Ran, nebe toalai liya sura. Asyita mauri ya beku toalai di. Raka unge ane toalama. Ran, daim jitu yao deka jira adi maa sen biro. Adi maa besa recha. Adi niya maa ocho ni de. Men sura si de. Shaula de sura chara ne. La biro kazaya de. Daha asyem mimiyaye. Aim jiwa, si mana apa ini nemi hukum bapa. Ada biar orang apa biar orang sana. Hobi, elu solusi. Tumia ada kum taya aku. Terus jisim media juga aku. Kamu kisah aku, mayun sama cie aku. Lainnya leza muda tak aku mesuaya aku. Jadi dah mui siwa, tau saya aku. Kau kami akon, kau kami lo cencang dah dah ni lo. Eri semua aku beri. Di luar biar lah, dah tu ya le aku kami mesti doa lewo. Elu ni ne. Kebanyakan yang kulungu, no, suaya le, sejamai sura, di sejaya rana suara yang pihat dua lah, daga sejaya rana, no, senyir rana sura lewat dua, doro suami tadi cima le, no, kau ngempian naine, suan tadi si le, si mama cencang dah lah, ni time biro tuan naine, pelaut di mian le solusi, tapi dia hubah kanggo, mana kene lelenya tolai dah, pihat lah le kajira, mana sasa mi pihat yau lah le. Tadu ya semua, no? Nau mienya naga le, eri time, so ini tadi longji mana, bo? Beramya aja le naga sura garo tuwa, jauh mienya tua ni le, bo? Laut itu wale be, jauh tauba le soya, semudah lu le dua jauh. Nau tau caw se lau mienya, nau time de lau pandi biro, eri teko tenha biro, kaji tua de. Beramya jauh de kajero, eri nama de, cahai de kajero, eri naga jauh lu le, jauh tua la biro. Nidho labi ten na po, nem i ten biro, lode wali ta lo jare re. Alau jima re brahmya jira na po, no? Nau mibya jira na sura gara toga. Asya ma shi lo, ma po lo, ma pshu lo, ma me lo, ma bein lo, ma wa lo. Aula, nui re, bu ai de che ma, e re dwi ti si re, e re che ma, nui re dwi ti si re. Nau ma e biro, asyen ta re ta po si re. Amyeran bhao lo beya ma le lo, ni lo bwe, apyo ne, amyeran chuta re saka si re. Nunya temui dia dua tiga leh sih dia, abah ram mibya aja leh na, no, bila baru sesemnya ma tita, no, tita sudah kata tita jalan lah, tita jalan lah sudah kata, biar lau ye bongkan jang, nego si bida tita, so ini tadi dia cima dalam, pelaut itu dua cium sudah, nampak si dua muka dua jari tu, biar nama jalan na tak sih dia, biar nama bahsi dia, mienai ni, ti ni, abah gua seorang lude ni ni, biar lau ngatu. Lewat dembiro, pelajar itu tuar eh, terlalu lewat wilayah tuar biru sura ngadi nama usah biji gu lusi de, bimini ya lusi ni kan gu kadang buat tu bimam, mahu ngadi nama bayarin, alsiu lenem siap biro, jadi naga jubi naik suan si de, dah ya suapya order alir de gu butuh dapat jopja, no, biro balik de, taji jadi na, no taji jadi na sura ga. Saja mengya kuasa time juga semua kanguai naik suai tadi. Nampak orang masih di kan dah jom yang tetap. Bapa orang caw saja, masih juga. No, itu lumiu. Jadi nak kena panen le, biji le. Nampak biji nak panen sura. Tegulai lumiu le. Tegulai lumiu apa panen sura. Nampak orang mahadura tu nasi jamnya. Tercakap buku tutup alam ne, joi esen labatin le jenis ini le. Tercakap bau guru de, si de, ada si de, ada bau si de,
တခြားသောပုဂ္ဂိုလ်တို့ထဲကျမ်းမာရေးပို့ပြီးတော့ကောင်းတယ်နောက်တစ်ခုကအလုံးစုံသောတိုင်းသူပြည်သားပေးတဲ့အားလုံးဟာသူ့ကိုဖားခင်လို့ချစ်ခင်ကြတယ်မြတ်လို့ကြတယ်အကြောင်းရှိလို့မျိုးတွေကိုချထားနေသွားလိုက်တယ်ဆိုလို့ရှိရင်အာချထားကိုခဏဖြည်းဖြည်းလေးမောင်းမှာခဏလောက်ရပ်ပါဦးကြည့်ရတာအားမရလို့ကြည်ကျင်နေကြတယ်မြင်ကျင်နေကြစိတ်ထဲကမေတ္တာတက်ဝင်နေကြတယ်အဲ့ဒါပါလဲဆိုတော့ တကူလေးမျိုးပေါ့နော်ပို့ပြီးတော့လှတယ်ပို့ပြီးတော့အသက်ရှိတယ်ပို့ပြီးတော့ကျမ်းပါတယ်လုံးစုံသောတရားတို့ရဲ့မေတ္တာတရားချစ်ခင်မြတ်နှုတ်မှုကိုရတယ်ဒါဖရာလောင်းရဲ့တကူလေးမျိုးပေါ့အဲ့လိုနဲ့နောက်တော့ဖရာလောင်းကဒီတိုင်းပြည်အသီးသီးကလက်အောက်ငယ်သားတွေကအကုန်လုံးအခွန်လေးလာပြီးတော့ဆက်တာတော့သူမယူဘူးသူ့မှာလည်းအရန်ချမ်းသာတယ်ပေါ့အဲ့တော့ဆက်တာလာတဲ့ဒီအခွန်လေးကိုဒါဘုံဘုံကအနှစ်
အဲ့တော့အလွန်ကြီးကျယ်ခန္ဓာတဲ့နန်းတော်ကြီးတို့တိဆောက်ပေးကြမယ်။ပရမင်းကြီးကိုသွားပြီးတော့သရဝုဒ္ဓင်တဲ့အခါကျတော့စိတ်စိတ်နေခြင်းအဖြစ်လက်ခံတယ်။အဲ့လိုလက်ခံတယ်သူ့မှာအစာအုပ်စောင့်ခြင်းစိတ်ပေါင်းနေတယ်ဆိုတာကိုဘယ်သူသိလဲဆိုတော့တရားမင်းသိတယ်တဲ့။သိတဲ့တို့ကြောင့်တရားမင်းကဝိဇ္ဇုံနတ္တကိုလှုပ်ပြီးတော့အပ်ပြီးတော့အလွန်ကြီးကျယ်တဲ့နန်းပြတ်တတ်တဲ့အစာအု
ရေကန်နေအထုသဖြင့်သူကထမ်းပင်နေရဒါကအတိတ်ကာလကသူလှူခဲ့တဲ့ကောင်းမှုတွေမှာထမ်းပင်ပါတယ်အဲ့ဒီတွေမှာထမ်းပင်ကိုအလွန်ဥစားပေးပြီးတော့ပြောထားတာကိုတွေ့ရတယ်နော်လက်ရမြောင်းအောင်လုပ်ထားတယ်ပင်စီကရွှေနဲ့လုပ်ထားတယ်ဆိုရင်အပေါ်ကအရွက်တွေပါတွေကငွေဖြစ်တယ်ပင်စီကငွေနဲ့ဆိုရင်အပေါ်ကရွှေပေါ့နော်ဒီတွေကဘယ်လိုအမျိုးမျိုးပဲမယုံနိုင်လောက်အောင်အော်ကြီးကြီးတယ်ပေါ့အဲ့
sen bê đấy. Bà lão thi tao biểu này là gì? Mà chỉ nai mù đấy, mà chỉ để chơi này luôn. Giang cô giang thuận này đấy. Giang chỉ để là xí tiền chăn nào của giang đấy, nó phải là không ạ? Ở đây mà u gì nữa? À con nó sao đi? Gì cái này? Nó đâm áp chết, đâm áp gì cả? Mình ai vào về tua? Tức khu tức khu tua. Ở đây nào mà xí này ra qua? Nó xí đông lì đông rồi đấy, gì đó này xí này ra. Lòng chí chế khá nà rè mưu chí bó nó. Ở đó lâu chí chế rè khá chá rò phía lòng hà xin nà rè rè. Ngà đi lâu chí chế khá nà rè. Nó ở chú yên lạc gó. Vì lù ở cháu đi áng gó. Ở yên khám bí rò, ở cháu khám bí rò. Chá là gây rà rò. Ở đó tù xin nà rè rè. Xin nà rè khá chá rò bá tuy rò rò. Đà nà gạo mù yê. Đà mà sù rè. Cú yê sì gó. Sô mà nà mù yê. Tì lạ tà yà mà lô sù rè. Cú nè nô gó. Nó ập dì kín ọ. Nó lâu cài gió số nai mũi yên lâu số đấy để ăn tôm mà vô tụt tuyệt đấy đấy từ lúc cái đằng cái ra xí đấy hiểu là bây giờ tôi sẽ xí cô để mà số là cái thì thằng ra đấy mà phun ra cái đó nó u bộ từ đấy sang tôm bây giờ xí cô sống mà đấy lúc thì lúc đấy phun đấy là để chỗ này đi mà chờ đó để mà cô nó mình con số bây giờ gì mà nó mình xí ra đấy u trên nó mà ta vô ra cái thì mình xí nào nào là cô xí cô chẳng chịu bây giờ anh cứ đâu mà phải học cú sĩ cô số mà này nào, lưu hà bên miền miền, xuôi mấy mùa mấy phía, mấy chín năm mùa mấy phía, bà đi ở bên trái à trái à, xuôi mấy mùa mấy phía, mấy chín năm mùa mấy phía, cú sĩ cô con ngon số mà này nào, bé cái này nào, của thầm mà, thầm mà số đã đào chạy mà nó luôn xem biểu gì để thầm mà mà hộ tu à, đã đuôi ye mà ye, duy lý gì đã để thầm mà, nó, đó bà lão đi lão chỉ chỉ để chú chỉ tôi vừa ra lại số đó, đã na ye. Thế mà thế, tí là tên nhà mà, tí là tên nhà mà sửa, cô nên nô cổ bí kia ở sáng dì ra. Đã lưu đánh nà lệ vì ta cô chân tí là vô bí kia vào vậy. Hâu là, ế đi lô tí á tô miêu của tu chân tô nghe thì tôi chồng. Tô hà đi lô bóng nô cô chì thế. Nó, lô mà chán đá thế, chán yam nhá thế, xa tà yá bí dụ nè. Nó sẽ chào đi mình tù bí kia thế bó. Ế đồ nè tù nê là lại đá. Bí kia nô bà lâu chá lê sửa đá gà, miam miam chô nê lô. Đúng không? Cái lý bố này nếu bóng sẽ tăng lý đồng chả lý đấy. Ý xí mê ná bố này nếu bóng sẽ tăng lý đồng chả lý. Ê đi xa chả dạy ra xa yếu bí đen nào mà nếu bóng sẽ tăng lý đồng chả lý tù số sản lý đó. Hâu là. Nào thật xa bí đồng sẽ tăng lý đồng chả lý đồng chả lý đấy. Hâu là. Ê đang gặp bà đấy rồi đó. Tế á chiên bí đồ, tế á chán đá đến lý đó. Ê đang gặp thầy chá mê phán xin bí đá đấy.
ကောင်းမှုရဲ့အကျိုးဆက်ကြောင့်ကောင်းတာတွေကိုရရတယ်ဒါကြောင့်ကောင်းမှုကိုအဆက်ပြတ်မသွားစေဖို့သူကြိုးစားအထုတ်မယ်ပေါ့အဲ့လိုကြိုးစားအထုတ်မယ်ဆိုတော့မှတ်သားစရာလေးတွေကဘာတွေ့လဲဆိုတော့အဲ့ဒီပြတ်တဲ့ခြေချင်းလှေကားခုမှာရက်ပြီးတော့ကျင်းဝါးတွေတဲ့ဘာကျင်းဝါးလဲဆိုတော့တိဋ္ဌကာမဝိတက်ကတိဋ္ဌပြဘာဒဝိတက်ကတိဋ္ဌဝိဟိန္တဝိတက်ကတိဋ္ဌဆိုတာရက်လို့ပြောတယ်ဘာ
ဖြစ် လာတဲ့ အတွေ့အကြံ ဝိညာဝိတ္တ ဆိုတာကနှိမ့်ဆက် ညှင်းဆဲ လို့မှု နဲ့ ပတ်သက်တဲ့ အတွေ့အကြံ ရုပ်မှာ ဆိုဝါတဲ့ အတွေ့အကြံ အကျံစီ တွေကို ပြောတာ ဟုတ်လား အဲ့ဒီ ကာမဗျာပါဒ ဝိညာ ဆိုတဲ့ ဒီ အတွေ့အစို 3 မျိုးကို တက်ရှိ တရဝါ တဥ တယောက်ကို အမိန် ပေးတယ်လို့ မျိုး ဘုရားလောင်းက ပြောတာပေါ့ တိဋ္ဌ ကာမဝိတ္တက ကာမဝိတ္တ သင် ရက်လော တိဋ္ဌ ဗျာပါဒ ဝိတ္တက ဗျာပါဒ ဝိတ္တ သင် ရက်လော တိဋ္ဌ ဝိညာ ဝိတ္တက ဝိညာ ဝိတ္တ သင် ရက်လော တင်းတို့ရဲ့နယ်ပယ်ဟာဒီနားမှာပဲရှိတယ်ငါတော့ကိုမလိုက်ခဲ့နဲ့ဟိုငါဆက်ပြီးတော့တက်သွားမဲ့နေဟာတင်းတို့ရဲ့နယ်ပယ်မဟုတ်တော့ဘူးပေါ့နော်ပြက်ပြက်သားသားဒါကနည်းနည်းလေးသင်္ကန်းသာယူတတ်မယ်အတူယူတတ်မယ်ဆိုရင်လေးနဲ့တက်အတိတ်ပဲရှိတယ်လို့ထင်တယ်နော်အခုစိတ်ကိုမလုပ်လိုက်တာတော့အားယူလိုက်တယ်လို့ခံစားလို့ရတယ်နော်ဒါကြောင့်ဒါလေးကိုဒကာသမားတို့ခေါင်းထဲမှာဆွဲထားသူကြပါစို့
phong lên mà xe vu hầu là chân đấy cháu ấy lâu khi nào về đi hầu là cô xây cổ chết đó này ở cô xây cổ biên bi rồi chia chia tiền lại đó nó cô lâu đấy lâu ngắn bù bi rồi bi biên đó chết đó đó lâu tiền đấy hầu là sưu thuế mua đi miền đông sưu thuế này là bi là về sưu thuế là để về biên mà loan gì à tìm gì vào ở đó đi chơi đi rồi hấp dẫn biết đó là nơi này về sưu thuế mua đi mà mua tiền mua là mua tiền này nó thời gian tôi chỉ đã con này đó mà số con này chuyện đó ngập lụt đi lại về hầu là đi mà là để đi ở chuyện tham ăn một trận ai chuyện nó không giống số anh số ấy cái này phải học thêm về hầu là phải học được cái này cái đi lâu đi rồi ngã gục luôn những chân đã quên bây giờ mình nói gì ngã miếng này này là từ lúc mình vô này chẳng có mấy món đó để ở thay nó về chuyện là đi xây cũng nhiều lắm xí tiền mua là xí tiền này nó đi thì đó mình nói quên bây giờ ngã gục mà thu bảo bây giờ mình đi xem này này ngã lên thì mà khai này một số làm nhiều lâu nay một lô ra bộ ở đó số lượng gì cụ tuổi à về cụ nhà gì thao cụ chịu này nè đi thôn liu nó lâu mù tiền này bộ nó cả mau vui để giờ hầu làm gia ba đa vui để giờ vui đa vui để giờ tiền nuôi nhà này bây giờ đi nào đây mà cụ thật thì mà họ cũng lại khen này trồng hoa nó ở đó trồng hoa bì rồi ở đi bây giờ thấy cụ đã đào bì rồi tu tâm ra bảo vào nào rồi suy ra bảo chịu ra anh bảo nãy cái mặt hàng mà về ở đó chú giáo đấy khá chớ đâu, vui đấy vui giáo đó bị đi tu khá ít cái đó, bây giờ đôi tiền nó, nhiều lần đi ăn ngáo và kiếm quà để đời cháu, sĩ cả, nhà chén nà, ở đi chén nà đấy thế mà bà bà mà đâu, đi ăn những cái chén gì xén nà đấy, vui đấy vui giáo là xí mè, nó nít đem bù bị đi xí mè, tu khá chén nà mua xí mè, ít cái đó, nhiều mua xí mè vậy, nó đã vào lấy bớt mấy giờ, nó đôi đi ăn giờ giờ đó vui đấy vui giáo là có khóa lại bì chén gì này là tông tân này là chén chén này lâu đi sâu này đấy, hiểu là bà về chén này sau đó bì đi ở tu khai ở cái đại ấy, giang cố tu à xem miền tu à bì, ta bảo là tu đi ở giang bộ nó, ta đi ở giang giờ đó bì đi nít tân này là qua sa chén chén này, tu khai này ở cái đại nó khu về chén này, ta đi ở giang luôn chén nào này rồi sâu này, hiểu là lưu vào giao đông liều giao vũ thế chi giao lâu chi bộ nó, nào sau đó ta giang giờ đó bảo là tu khai chén nào này là qua sa lâu lâu đây ta bảo gì đấy. Ở đâu khác này mà tụi bà sa thua đấy, ubi khác sa thua đấy. Ở đâu ubi khác này, ý cái đó, tụi nó nhắm gì nhắm chỉ phụ tụi, à con giống anh ấy thắt khu lô, số này này bỏ, xem bên nào bà đó, lê ba, ở đây xem lê ba có chân nhân ta đã già đấy. Nào thế bà lâu đi lấy rồi, xem mau đi ở đó đi lê ba tụi lâu đi đấy. Đã đâu mà áo lông bỏ mà, chân ta gì lô đấy, xí con gì lô đấy, xí nhất là trai cô, nó xem nhân nào lại tụi bốn lô đấy, bây giờ mà chân ta làm gì? Hầu là nào sau khi xí thì mình thà vào alo nhập bộ mà tụm nhất đại thì vào lâu thà rồi loan trường thà đấy à xây ở lâu thế mà anh nó muốn nhất đấy xây ở lâu của tụi lâu đấy bọn nó nào bây giờ vào làm rồi cái đồ nào đấy à ta đâu vào đấy xin đâu khác gần lâm giáo sư luôn đấy xây nào bây giờ vào làm rồi mua đi đại đấy à nó ta đâu vào đấy xem gì đi đại đấy xem gì miếng gì ra vào gì quan trọng này đấy xây hầu là nào sau vào đấy ubi khác đấy à tụi vào đó xem miếng đâu mà ubi khác số đã vào đấy dù thì vào xin đi luôn mà nó trung lâu này là khán giả này làm gì
ဟုတ်လားအားလုံးဟာကိုနဲ့တန်ရာကိုရထားတာမကျင်တဲ့ဆရာမရှိသလိုเนาะဟောမျက်နှာလိုက်တဲ့သဘောလည်းမရှိဘူးဆန့်ကျင်ကက်ွက်တဲ့သဘောလည်းမရှိဘူးအကုန်လုံးကိုမှန်မှန်ကန်ကန်နားလည်ပြီးတော့မြင့်မြတ်တော်လေးလူရှုခြင်းဖြင့်လေးလူရှုနိုင်တာဟောလူတွေပြောပြောနေတဲ့ဥပိ္ခာနဲ့မတူဘူးเนาะလူတွေပြောတာကညာတော်အဖြစ်เนาะစိတ်ပြက်လာလို့မင်းဟောငါထက်မတွေ့တော့ဘူးဆိုတာကိုဥပိ္ခာလို့သုံးနေတာအဲ့ဒါဥပိ္ခာတော်တော်နာမည်ပြက်တယ်လို့ပြောရမယ်ဟုတ်လားအဲ့ဒါဥပိ္ခာမဟုတ်เนาะအခုကပါလေအမှန်ကိုသိမြင်ပြီးတော့မြင့်မြတ်တော်လေးလူရှုခြင်းဖြင့်လေးလူရှုနိုင်တာနော်ဆင်းရဲနေလို့လည်းပဲအဲသူ့ကိုစိတ်ထဲကဝန်နေပန်းနေခံစားနေတာမရှိဘူးနော်ချမ်းသာနေလို့လည်းပဲဝမ်းမြောက်ဝမ်းသာဖြစ်တာမျိုးအဲ့ဒါမျိုးလည်းမရှိဘူးမနာလို့ဖြစ်တာဆိုတော့ဝေးရောပေါ့နော်သူ့ချမ်းသာခြင်းဆင်းရဲခြင်းဟာသူ့အကြောင်းတရားနဲ့သူဖြစ်တာဘာမှမကျေနပ်စရာမရှိဘူးကိုဘာမှဝန်ဆွတ်လို့မရဘူးဆိုတဲ့အမှန်တရားကိုသိပြီးတော့မှဖြစ်လာတဲ့လေးလူရှုမှုပေါ့နော်သူကအယံဆင့်မြင့်တယ်ဟုတ်လားအဲ့ဒီမေတ္တာကရုဏာမုဒိတာဥပေက္ခတရားကိုဘုရားလောင်းကပွားများပြီးတော့နေတာဘယ်လောက်ထိကြာတုံးဆိုရင်နှစ်ပေါင်းရာပေါင်းများစွာထောင်ပေါင်းများစွာအစာအာဟာရလာပြီးတော့ဆက်သတဲ့လူလောက်ပဲအတွေ့ခတ်ဇူးမှမတွေ့ရအောင်အဲ့ဒီပြတ်သက်ပုံမှာပဲနေတာတရားပဲကျင့်နေတယ်လောထွက်သွားတာတော့မဟုတ်ဘူးနော်လူကတော့ထွက်မသွားဘူးဒါပေမဲ့စိတ်ကတော့မြင့်မြတ်တဲ့အနေအထားမှာပဲတည်နေတယ်။ငြိမ်းချမ်းတဲ့အနေအထားမှာပဲတည်နေတယ်။အရှုပ်ထွေးထဲမှာမရှိဘူး၊ပူလောင်မှုထဲမှာရှိဘူး။ဒါကြောင့်ကိုဖန်တီးတက်လို့ဖန်တီးနိုင်မယ်ဆိုရင်ဘဝလေးနဲ့ကိုအထိုက်လျောက်တော့လုပ်လို့မရဘူးလား။ရရနော်။ကိုယ့်ကိုနေပယ်လေးတတ်မှတ်ပြီးတော့ထား။ဟုတ်လား။တကယ်တမ်းကအကုန်လုံးကစိတ်ပေါ်မှာပဲအဓိကမူတည်နေတာ။လူကြားထဲမှာနေလည်းပဲကိုယ့်ရဲ့စိတ်ကလေးကလူကြတဲ့နေတာဆိုတော့အမြင်ကိုတတ်နိုင်တယ်မြတ်ကြော်လွားအောင်လုပ်ပြီးတော့ကိုယ့်အယုံလေးနဲ့ကိုယ်နေမယ်ဆိုရင်ကိုယ်နေလို့မရဘူးလားရတယ်နော်လေ့ကျင့်ဖို့တော့လိုတာပေါ့နော်စိတ်ကအမြဲတမ်းမြင်ရမှတစ်ဆင့်ကြားရမှတစ်ဆင့်ဟုတ်လားသူကပတ်ဝန်းကျင်နဲ့ပဲအမြဲတမ်းဆက်ဆက်ပြီးတော့လှုပ်လက်ခတ်နေတဲ့သဘောရှိတာတိတ်တော့ပတ်ဝန်းကျင်ကြားထဲမှာနေတာကိုတယောက်တည်းနေနေတဲ့ခံစားချက်မျိုးရအောင်လုပ်ဖို့ဆိုတာတော့အရင်ကြီးတော့မလွယ်ကူဘူးမလွယ်ကူဘူးဆိုတာမဖြစ်နိုင်ဘူးလို့ပြောတာမဟုတ်ဘူးလေ့ကျင့်မယ်စူးစမ်းမယ်ကျွမ်းကျင်အောင်လုပ်မယ်ဆိုရင်တော့လယ်ကူတဲ့အနေအထားကိုလည်းအောက်သွားနိုင်တယ်ပေါ့နော်အခုဒါလေးကိုသင်ခန်းစာယူရမယ်ပေါ့ဟုတ်လားအဲ့လိုနေလာရင်လည်းဦးဇင်းတို့နှစ်ထောင်ပေါင်းများစွာကြာလာတဲ့အချိန်နှစ်ပေါင်း7000 4000ဟုတ်လားကြာလာတဲ့အချိန်မှာအဲ့ဒီမိဖုရားယတနာအမှုပြုတဲ့မိဖုရားတွေကလည်း7000 4000တောင်ရှိတယ်လို့ဆိုတယ်အဲ့ဒီဘုရားဖရာလောင်းပိုင်တဲ့ပစ္စည်းဥစ္စာတွေက7000 4000နဲ့ပဲရေတွက်တာများတယ်နတ်ပြတ်တတွေကလည်း7000 4000ပလင်တွေကလည်း7000 4000ရထားတွေကလည်း7000 4000ဆင်းတွေကလည်းသောသောဝဆင်းရဏမှုပြုတဲ့7000 4000မြင်းကလည်းမြင်းရဏမှုပြုတဲ့7000 4000မိဖုရားကလည်းမိဖုရားရဏမှုပြုတဲ့7000 4000အဲ့ဒါလို7000 4000နေကြီးများတယ်ပစိုးတွေကဆ7000 4000ထမင်းအုပ်တွေကဆ7000 4000နုထွက်နမကြီးတွေက7000 4000အဲ့အများကြီးပဲမဆုံးနိုင်အောင်မြတ်စွာဘုရားဟောထားတယ်အလွန်မှရှည်လျားတဲ့ဒေသနာကြီးပေါ့နော်အဲ့ဒါတွေကိုဘာဖို့လို့ဒီလောက်ကြီးခံခံနာနာဟောရတယ်လဲဒါကအဓိပ္ပာယ်ရှိတယ်ပြီးရင်အဲ့ဒါလေးကိုပေးတဲ့သဘောပေါက်မယ်နော်မင်းကွန်းစတော်ကြီးပြောတာကတော့ဟိုဆင်ပြူယတနာကြီးရှိတယ်ပေါ့နော်အဲ့ဒီဆင်ယတနာကြီးကိုကာကျိုးစားတွေရွှေတွေငွေတွေကြောက်တန်ပရမယာတွေနဲ့အရန်ကိုလှပောက်အောင်ဆင်တယ်ပေါ့နော်အသေးကုံလှပောက်အောင်ဆင်တယ်အကုန်လုံးပြီးပြီးအခမ်းအနားဆုံးအကြီးကျယ်ဆုံးဖြစ်အောင်လုပ်ပြီးပြီဆိုတော့မှအဲ့ဒီဆင်ယတနာကြီးကိုနာမောင်းကိုအရင်အနေဖြတ်ချလိုက်တယ်အဖြစ်သွားတော့အယံကိုရုပ်ဆိုးသွားတယ်ပေါ့နော်။အယံကိုနှမျိုးစရာကောင်းသွားတယ်ပေါ့နော်။မြတ်စွာဘုရားဒီခန္ဓာမှုတွေကိုဘာလို့ဟောတာလဲဆိုတော့ပြီးရင်အနိစ္စရဲ့တဏှာတန်ချက်ကိုတော့ဘယ်လောက်ကြီးကျယ်လဲဆိုတာကိုပေါ်လွင်အောင်လို့ဒါကိုကြိုပြီးတော့ခန္ဓာနာနာဟောထားတာ။အဓိပ္ပာယ်ရှိရဆိုတာလေးကိုပြောချင်တာဟုတ်လား။အဲ့ဒါလို့နေဦးခြင်းတို့နေလာလိုက်တာနှစ်ပေါင်းများစွာကြာလာတော့အဲ့ဒီမိဖုရားယတနာမှုပြုတဲ့မိဖုရားပေါင်း7000 4000။အဲ့ဒါမိဖုရားယတနာကပြောတယ်တဲ့ငါတို့ဟာမင်းကြီးကိုမဖူးမြော်တာကြလာပြီဒါကြောင့်မလို့မင်းကြီးကိုသွားပြီးတော့ဒီနေ့ဖူးမြော်ကြမယ်အားလုံးဟာဝါတဲ့အဝတ်ကိုဝတ်ကြရမယ်ပေါ့အဲ့ဒါအကုန်လုံးအဝတ်ဝါတွေဝတ်ပြီးတော့အဲ့ဒီဘုရားလောင်းနေတဲ့ပြတ်သက်ပေါ်ကိုတက်ကြမှာပေါ့နော်အဲ့ဒီနေကြမှာပဲနော်ဘုရားလောင်းကလည်းပဲဟောဥယျင်ထဲကိုရှင်းပြီးတော့နော်နေမယ်ဆိုတော့စိတ်ကူးနဲ့ဆင်းလာအဲ့ဒီမှာမိဘရားရဲ့ယတနာကိုအဲ့ဒီနားမှာရက်ဒီပေါ်မတက်ခဲနဲ့ပေါ့လောက်ပြီးတော့မှအမိန်ပေးလိုက်တယ်ဥယျာဉ်ထဲကိုသွားပြီးတော့ခင်းထားကြပေါ့နော်အကုန်လုံးအဲ့ဒီမှာခင်းကျင့်ထားဆိုအဲ့ဥယျာဉ်ထဲကိုသွားတယ်ဥ
ကိုင်းနေရောက်တဲ့ခါကျတော့မအဲ့ဒီသလုံးညောင်းသောမှာလျောင်းဆက်တော့ဖះလောင်းရဲ့ဒီမျက်နာအရေးအဆင်းဟာအလွန်တရာမှကြီးလင်းတန်ရှင်းနေတယ်။ရောင်တွေထွက်နေတယ်ပေါ့ဝင်းနေတယ်ပေါ့အဲ့ဒါကိုကြည့်ပြီးတော့အဲ့ဒီမိဖုရားကမိဖုရားကျတဲ့နာကဘလို့စဉ်းစားအောင်ဆိုတော့အင်းငါကြားဘူးတယ်ပေါ့ဆက်ကြမင်းနေနတ်ရွာဆန်ကံတော်ကုံကန်လေးဆိုလို့ရှင်သူတို့ရဲ့မျက်နာတွေဟာအလွန်တရာမှအယောင်ထွ
အဲ့လိုစဉ်းစားပြီးတော့သူ့စိတ်ထဲမှာအရင်ထိတ်သွားတယ်ပေါ့နော်အဲ့ဒါနဲ့ तू ကဘာပြောတော့ဆိုတော့ तू ရှောက်တာလေးတွေကိုအချီအချာပြောတာလေးတွေကမှတ်သားစရာရန်ကောင်းတယ်ဘာပြောတော့ဆိုတော့ဒေဝအရှင်မင်းကြီးတဲ့ကုသဝတိရာဇဒဏိပမုခာဏိကုသဝတိဟောဒီမြို့တော်ကြီးအမှုပြုတဲ့ဣမာနိစတုဒ္ဓတိတိနဂရသဟတန်တိနော်မြို့ပေါင်း 8400 ဟာတေအရှင်မင်းနေရာရဲ့တတကန်ဒီဥစ္စာတွေပါတဲ့နော်ကုသဝတိမြို့ကြီးအမှုပြုတဲ့မြို့ပေါင်း 8400 ရှိတယ်အဲ့ဒါရှင်မင်းကြီးပိုင်တဲ့ပစ္စည်းတွေတဲ့ဒေဝအရှင်မင်းမြတ်အစ်ထာအဲ့ဒီအရာတွေရဲ့အပေါ်မှာစန္ဒန်ချစ်ခင်နှစ်သက်ခြင်းကိုဇနီဟိဖြစ်ပါစေလောအဲ့ဒါတွေရဲ့အပေါ်မှာမျက်နှာမှုချစ်ခင်မှုကိုမစွန့်လိုက်ပါနဲ့တဲ့ဇီဝိတ္တမင်းနေရာရဲ့အသက်ရဲ့အပေါ်မှာအပိခံငက်ွက်ခြင်းကိုကရောဟိပြုတော်မူပါတယ်နော်အသက်ရှင်လို့တဲ့စိတ်ဒါပါပေါ့နော်အသက်ရဲ့အပေါ်မှာငက်ွက်မှုရှိပါပိုင်ဆိုင်ထားတဲ့ဥစ္စာပစ္စည်းတွေရဲ့ပုံမှာချစ်ခင်နှစ်သက်မှုကိုဖြတ်တော့မဖြစ်လိုက်ပါနဲ့သူစိတ်ထဲမှာစိုးရင်လို့ပြောတာအဲ့ဒါဘယ်လောက်ထိသူကရှောက်တင်နေတာတုံးဆိုတော့နောက်ပြတ်တပေါင်း 8400 လာတယ်ယထာပေါင်း 8400 ရှင်ပေါင်း 8400 ဒါတွေဟာမင်းကြီးရဲ့ဥစ္စာပစ္စည်းတွေဒါတွေရဲ့ပုံမှာချစ်ခင်နှစ်သက်မှုကိုဖြစ်ပါစေအသက်ရဲ့ပုံမှာငက်ွက်မှုကိုလည်းမစွန့်လွတ်လိုက်ပါနဲ့အသက်ရဲ့ပုံမှာငက်ွက်ခြင်းကိုလည်းပြုတော်မူပါအဲ့လိုမျိုးသူကရှောက်တယ်ရှောက်တဲ့အခါကျတော့ဘုရားလောင်းကပါပြန်ပြောတော့ဆိုတော့နော်ဒေဝီမိဗျာတဲ့တွန်တင်ဒီမင်္ဂကိုဒီကရတံအလွန်ရှည်လျားလာစွာသောကာလပတ်လုံးအဋ္ဌေဟိနော်လူချင်းစရာကောင်းကုန်သောကန္တေဟိနှစ်သက်စရာကောင်းကုန်သောပိယဟိချစ်ခင်စရာကောင်းကုန်သောမနာပိဟိမျက်နှိုးပွေကောင်းကုန်သောစကားတို့ဖြင့်တမှုတာစရိဋ္ဌမင်းတလျှောက်လုံးငါ့ကိုပြောဆိုခဲ့တာတဲ့တခြားအလုံးရှည်လျားတဲ့ကာလပတ်လုံးမင်းဟာငါ့ကိုချစ်စရာကောင်းတဲ့နှစ်သက်စရာကောင်းတဲ့မျက်နှာစရာကောင်းတဲ့လူလားစရာကောင်းတဲ့စကားမျိုးတွေကြီးမင်းငါ့ကိုပြောခဲ့တာတဲ့အထသပနာထိုကဲ့သို့ဖြစ်ပါလေခင်တဲ့တွန်တင်ဒီမင်းငါ့ကိုပစ္စည်းမေကာလေတေဂာနီကာလနောက်ဆုံးအချိန်ရောက်မှာအနိဋ္ဌေဟိနော်လူချင်းစရာမကောင်းတဲ့အကန္တေဟိနှစ်သက်စရာမကောင်းတဲ့အပိယေဟိချစ်ခင်စရာမကောင်းတဲ့အမနာပေဟိမျက်နှာစရာမကောင်းတဲ့စကားတွေနဲ့သမှုဒါဆရေတိဘာဖြစ်လို့မင်းငါ့ကိုပြောရတာတော့တဲ့သဘောပေါက်မယ်ထင်တယ်နော်တခြားလုံးမင်းငါ့ရဲ့ပုံမှာချစ်ခင်နှစ်သက်မျက်နှိုးစရာကောင်းတဲ့ဇာတ်တွေပြောလာခဲ့ပြီးမှအခုလိုအချိန်မျိုးရောက်မှငါ့ရဲ့ပုံမှာဘယ်နဲ့ကြောင့်ချစ်ခင်စရာနှစ်သက်စရာမျက်နှိုးစရာမကောင်းတဲ့ဇာတ်တွေလာပြောရတာတုံးတဲ့အဲ့လိုပြောတဲ့အခါကျတော့မိဖုရားကနားမလဲဘာဖြစ်လို့ငါ့ကိုဒီလိုပြောလိုက်တာတုံးငါပြောတာဗာမျက်မှားသွားလို့တုံးအပေါ်ရင်ကြည့်တော့ तू ပြောတာအမှားပါပါဘူးနော်ဒါတွေကသင်မင်းကြီးရဲ့ဥစ္စာပစ္စည်းတွေဒါရဲ့ပုံမှာချစ်ခင်နှစ်သက်မှုရှိပါအသက်ရဲ့ပုံမှာငက်ွက်မှုထားပါဒါပြောတာသူပြောတာအဲ့ဒါကိုဘုရားလောင်းကချစ်ခင်နှစ်သက်စရာမျက်နှိုးစရာမဟုတ်တဲ့ဇာတ်တွေလို့ပြောလိုက်တာအဲ့လိုမျိုးပြောတဲ့အခါကျတော့ तू နားမလည်နိုင်တဲ့အတွက်ကြောင့် तू ပြန်ပြီးတော့မေးတယ်မင်းကြီးအဲ့လိုဆိုရင် तू ဘယ်လိုပြောရမလဲပေါ့နော် तू အတင်ပေးပါပေါ့မင်းကြီးကိုဘယ်လိုပြောရမလဲအဲ့တော့မင်းကြီးကအတင်ပေးတယ်တဲ့ဘယ်လိုပြောရမှာလဲဆိုရင်တော့ဒေဝအရှင်မင်းမြတ်တပ်ပေဟေဝအလုံးစုံသားလင်ဖြစ်ကုန်သောပြည့်ရည်ဟိချစ်ခင်နှစ်သက်စရာကောင်းကုန်သောမနာပေဟိစိတ်နှလုံးကိုတိုးပွားစေတတ်ကုန်သောတတဝသင်္ခါရတို့နှင့်နာနာဘာဝရှင်ကွဲကွဲသဖြင့်ကွဲကွာရခြင်းသည်၎င်းဝိနာဘာဝတေကွဲကွဲသဖြင့်ကွဲကွာခြင်းသည်၎င်းအညတာဘာဝဘဝချာသဖြင့်ကွဲကွာခြင်းသည်၎င်းနဟောတိဒါဟာဖြည့်ရိုးထုံးစံဓမ္မတာပဲသူ့ကိုဘယ်လိုပြောရမလဲဆိုတာကိုသင်ပေးနေတာနော်ဒီချစ်ခင်နှစ်သက်စရာမျက်နှိုးစရာကောင်းတဲ့အရာတွေနဲ့ကွဲကွာရတယ်ဆိုတာလောကကြီးရဲ့ထုံတန်းစင်လာဓမ္မတာပဲလွန်ဆန်းလို့မရဘူးဒေဝအရှင်မင်းမြတ်တွန်းအရှင်မင်းမြတ်တည်တာပိခောတဲ့ငက်ွက်ချင်းတဲ့တကွာကာလံတင်ချင်းကိုမာကာတိမပြုတ်ပါနဲ့သင်ပေးတာနော်မင်းကြီးငက်ွက်ချင်းတဲ့တကွာမသေးပါနဲ့နော်တာပိခတငက်ွက်ချင်းဖြင့်သေရတဲ့ပုဂ္ဂိုလ်ရဲ့တာပိခတငက်ွက်ချင်းမကင်းသောပုဂ္ဂိုလ်ရဲ့ကာလံကိရိယာတည်ခြင်းကိုပြုအပ်ခြင်းသည်ဒုက္ခဆင်းရဲတယ်။တာပိခတငက်ွက်ချင်းနဲ့တကွာကာလံကိရိယာတည်ခြင်းကိုပြုအပ်တဲ့ပုဂ္ဂိုလ်ဟာဂရဟိတာစကဲလေကဲ့ရထိုက်တယ်တဲ့။မင်းကြီးငက်ွက်ချင်းနဲ့တကွာတည်ခြင်းကိုမပြုနဲ့တဲ့။ဆိုလိုတာကမကင်းမကွက်
သေးရမယ်ပေါ့နော်သေးတဲ့အချိန်မှာငှက်ကွက်ခြင်းတဲ့တော့မသေးနဲ့ငှက်ကွက်ခြင်းနဲ့သေးလို့ရှိရင်ဘာဖြစ်တော့ဆင်းရဲတယ်တဲ့သူပြောတာနှစ်ချက်နော်တာပိခတ်တာငှက်ကွက်ခြင်းမကင်းသူဤကာလံကရိယာသေဆုံးရခြင်းသည်ဒုက္ခဆင်းရဲတယ်တာပိခတ်တာငှက်ကွက်ခြင်းမကင်းသူဤကာလံကရိယာသေဆုံးရခြင်းသည်ဂရဟိတာစကယ်လေကယ်ရတိုက်တယ်နှစ်ချက်ပြောတယ်နော်အဲ့ဒါကိုသေချာမှတ်မယ်နော်ငဲကွက်ချင်းမကင်းမဲနဲ့တေးရတာဟာဆင်းရဲတယ်။ငဲကွက်ချင်းမကင်းမဲနဲ့တေးရတာဟာကဲ့ရတိုက်တယ်။ဘာကြောင့်အဲ့လိုပြောရလဲ။ဒါကိုစဉ်းစားနော်။ငဲကွက်ချင်းမကင်းမဲနဲ့တေးလို့ရှိရင်မတေးခင်မှာလည်းပဲစိတ်တိုင်းမချမှုလက်မခံနိုင်မှုဟုတ်လားမကျေနပ်မှုနော်စိတ်ထဲမှာဝန်းနေမှုကြေကွဲမှုအဲ့ဒါတွေနဲ့လည်းဆင်းရဲလိမ့်မယ်။ဒါတင်ကမလားဘယ်ကမရောအဲ့ဒီဆင်းရဲကဘာမှမပြောပါတော့ဘူး။ဆင်းရဲတေးသွားလို့ရှိရင်ဘယ်ဘဝမျိုးရောက်မလဲ။ဆင်းရဲတဲ့ဘဝမျိုးပဲရောက်မှာနော်ကောင်းတဲ့ဘဝရောက်เสียအလားလားမရှိဘူးဟုတ်လားဆင်းရဲတဲ့ဘဝရောက်သွားမယ်ဆိုလို့ရှိရင်အရှိသဖြင့်ဘာဖြစ်သွားပြီတော့နစ်မြုပ်သွားပြီအကြာကြီးနစ်မြုပ်သွားနိုင်တယ်ဟုတ်လားဒါကြောင့်ငက်ကွက်ချင်းမกินမဲနဲ့သေးရတာဟာဆင်းရဲတယ်ငါ့ကိုအဲ့လိုပြောရမယ်လို့သင်ပေးတာဟုတ်လားနောက်တစ်ချက်ကပါလဲတော့ငက်ကွက်ချင်းမกินမဲနဲ့သေးရတာဟာကဲ့ရဲ့တိုက်တယ်တဲ့ဖခင်စားရှိတယ်သူတော်ကောင်းကြီးတွေကကဲ့ရဲ့တယ်တဲ့ဘာလို့ကဲ့ရဲ့တာတော့ဆိုကြပါစို့တတ္တဝါတွေဆိုတာရသောအဖြစ်တေးမယ်ဆိုရင်မတေးခြင်းမဲနဲ့ပဲတေးရတာလေကြောက်ကြောက်လန့်လန့်ပဲတေးရတာဟုတ်လားအဲ့တော့အဲ့ဒီကိစ္စကကဲ့ရဲ့စရာဟုတ်မဟုတ်စဉ်းစားကြောက်လို့ကောတေးခြင်းတရားကလွတ်မလားမလွတ်ဘူးအဲ့တော့ကြောက်တာဟာဘာလဲအပူပေါ့ဟုတ်တယ်မဟုတ်လားစဉ်းစားနော်ငက်ကွက်ခြင်းနဲ့တေးရလို့လည်းပဲမတေးဘဲနေရမှာလည်းမဟုတ်ဘူးအဲ့တော့ဓာရီကိုနားလည်မှုမရှိရရောက်တယ်ပေါ့အသိဉာဏ်မကြီးမားရလည်းရောက်တယ်ဟုတ်တယ်မဟုတ်လားတကယ်လို့ငက်ကွက်ခြင်းမရှိဘူးဆိုရင်သူဟာဒါရဲ့ပုံမှာနားလည်မှုရှိမှသာလေငက်ကွက်မှုကလည်းခင်းပါလေဟုတ်တယ်မဟုတ်လားဒီဘဝနဲ့ပတ်သက်ပြီးတော့တိအောင်မြင်အောင်လုပ်ထားတဲ့ဉာဏ်ပညာတွေအများကြီးရှိမှဒီပြဿနာကဦးဇင်းတို့ပြပြလေးလေးရှင်းနိုင်ပါ့ဦးဒီကနေ့မှငက်ကွက်ခြင်းမกินမဲနဲ့ညှို့ညိုးငယ်ငယ်နဲ့အဆင်မပြေသေးရတယ်ဆိုတာကမသေးခင်ကတဘာဝတရားတွေရဲ့အကြောင်းကိုနော်နောကြည့်အောင်သူလုံမထားဘူးဆိုတာရဲ့သက်သေပဲဟုတ်တယ်မဟုတ်လားသူဘာပဲပြောပြောတေခါနီးမှာသူအဆင်ပြေဖြစ်နေတယ်ဆိုလို့ရှိရင်သူအဆင်ပြေအောင်လုပ်မထားတာထင်ရှားတယ်ပေါ့အဆင်ပြေတယ်မပြေဘူးဆိုတာကပါဘူးပြောတာလဲနော်ငက်ကွက်ချင်းရှိတာမရှိတာကိုအဓိကပြောတာနော်ငက်ကွက်ချင်းရှိနေတယ်ဆိုတာနားမလည်မှုတွေသူ့မှာလွှမ်းမိုးနေလို့ငက်ကွက်ချင်းမရှိဘူးဆိုတာနားလည်မှုတွေအလွန်ကြီးကြီးမားမားရှိနေလို့ဒါကြောင့်မလို့ဦးဇင်းတို့တရားထုတ်တယ်ဆိုတာအဲ့ဒီအချိန်မှာအဆင်ပြေဖို့အတွက်လည်းပဲလောက်ရရောက်တယ်ဆိုတာကိုနားလည်ထားရမယ်နော်ငငယ်တည်းကစလှုပ်ထားတာအကောင်ဆုံးပဲ။ဘာဖြစ်လို့တော့တေးချင်းတရားဆိုတာအချိန်မွေးရောက်လာနိုင်တာမျိုး။ဟုတ်လားတကယ်လို့ငငယ်ရွယ်မသေးဘူးဆိုအောင်တောင်မှအရန်ကိုကိုကဓာရဲ့ပုံမှာလိမ္မာကျွမ်းကျင်မှုရှိအောင်လှုပ်ထားမယ်ဆိုလို့ရှိရင်အသက်ကြီးလာလေးလေးရှင်းကျက်လေးလေးနားလေလေးလေးဟုတ်တယ်မဟုတ်လား။တောင်မှမြတ်စွာဘုရားဟောတာရှိရဲ့လေ။နော်။မအိုခင်မနာခင်မတေးခင်ကသူတော်ကောင်းတရားကိုလှုပ်ရတာလွယ်တယ်။ဥမနာမတေကာနိကြမှာလှုပ်ရတာဆိုတာမလွယ်ဘူး။တတော်ကောင်းတရားကိုလှုပ်ထားလို့တိထားမယ်ဆိုရင်အိုတဲ့နားတဲ့သေးတဲ့အချိန်မှာချင်းချင်းသာသာရှင်းဆိုင်နိုင်တယ်။တကယ်လို့တတော်ကောင်းတရားကိုတိအောင်ပြည်ပြည်ဝဝရှိအောင်လှုပ်မထားဘူးဆိုရင်ဒီကနေ့ကာလမှာမဖြစ်နိုင်တော့ရှင်းရနေနေပင်ပန်းနိုင်တယ်နော်။ဒါကြောင့်မလို့ဒီမှာစကားနှခုံးကိုမှတ်စေခြင်းနဲ့ဟုတ်လား။ငက်ကွက်ချင်းနဲ့တကွာသေးတဲ့ပုဂ္ဂိုလ်ရဲ့သေးခြင်းဟာဆင်းရဲတယ်။ငက်ကွက်ချင်းမကင်းတဲ့ပုဂ္ဂိုလ်ရဲ့သေးခြင်းဟာကဲ့ရဲ့တိုက်တယ်။ဒါလေးကိုမှတ်ရမယ်ဟုတ်လား။အဲ့ဒီလိုမျိုးမြတ်စွာဘုရားဘုရားလောင်းကနော်သူရဲ့မိဖုရားကိုသင်ပေးတာစကားမဆုံးသေးဘူးเนาะနောက်ထပ်ဘာထပ်ပြီးတော့သူကတိုက်တွန်းချက်အနေနဲ့သင်ပေးတယ်ဆိုတော့ဒေဝအရှင်မင်းကြီးတဲ့ကုသဝတီရာဇဒါနိပမုခာနိเนาะကုသဝတီနန်းနေပြီအစိုးအမှုရှိတဲ့ဣမာနိစတုရာတိတိနဂရသဟတန်နိဟောဒီ14000တော့မြို့တွေဟာတေရှင်မင်းကြီးရဲ့နောက်တန်တခါနိဥစ္စာတွေပါတဲ့ဒေဝအရှင်မင်းကြီးအစ်ထအဲ့ဒီအရာတွေရဲ့ပုံမှာစန္ဒချစ်ခင်နှစ်သက်မှုကိုဗဇဟပဲဆွတ်မှာဇီဝိတိအသက်နော်ငက်ကွက်ချင်းကိုမာဂာတိမပြူပါနဲ့တဲ့စောစောကသူပြောတာနဲ့ဆန့်ကျင်ဘက်ပေါ့နော်ဒါရီယာရှင်မင်းကြီးရဲ့ဥစ္စာပစ္စည်းတွေဒါရီရဲ့ပုံမှာချစ်ခင်နှစ်သက်မှုကိုစွန့်လိုက်ပါဟုတ်လားအသက်ရဲ့ပုံမှာငက်ကွက်ချင်းမရှိပါနဲ့အဲ့ဒါလို့ငါ့ကိုပြောရမယ်လို့သင်ပေးတာပေါ့နော်ဒါလေးကိုဦးဇင်းတို့အနှစ်ချုပ်မယ်ဆိုလို့ရှိရင်ပြန်ပြောမယ်နော်မင်းကြီးလောကကြီးမှာကွဲကွာကြရတယ်ဆိုတာသဘာဝတရားတစ်ခုဟုတ်လားဒါကြောင့်ငဲ့ကွက်ချင်းတဲ့တကွာတေးချင်းကိုမဖြုတ်နဲ့နော်ငဲ့ကွက်ချင်းမကင်းတဲ့ပုဂ္ဂိုလ်ရဲ့တေးချင်းဟာဆင်းရဲတယ်ငဲ့ကွက်ချင်းမကင်းတဲ့ပုဂ္ဂိုလ်ရဲ့တေးချင်းဟာကဲ့ရဲ့တိုက်တယ်
ဒါကြောင့်မလို့ဒီဥစ္စာပစ္စည်းတွေရဲ့ပုံမှာချစ်ခင်နှစ်သက်မှုကိုစွန့်လိုက်ပါနော်ပြီးတော့အသက်ရဲ့ပုံမှာငက်ွက်နေတာကိုလည်းမဖြူပါနဲ့တဲ့ဆိုလိုတာကတည်အောင်လုပ်လို့ပြောတာတော့မဟုတ်ဘူးတော်တော်သေးသေးရှိလို့သေးလေဒီပစ္စည်းလို့ဒီပစ္စည်းလို့ဆိုတာကနားလည်းမှုနဲ့ထားလိုက်နိုင်ဖို့လို့မထားလိုက်နိုင်လို့ရတာလားမရဘူးနော်တေချာစဉ်းစားနော်တော်သူပြချင်းကြရင်ပြတ်သွားမှာပဲပေါ့ဟုတ်လား
ဖေရပါတော့နော်အဲ့တော့မဖြစ်နိုင်တာတွေကိုဒကာသမားတို့ဦးဇင်းတို့တွေကနားလည်မှုကတော့ရှိအောင်လုပ်မထားတဲ့အခါကျတော့မဖြစ်နိုင်တာတွေကိုတောင့်တနေတဲ့သဘောတွေအများကြီးရှိနေတယ်။ဒါကြောင့်ဒကာလေးဦးဇင်းတရားဟောရင်းနဲ့အမှတ်ရရင်ပြောပြတယ်ပေါ့။လူတွေကဦးဇင်းတရားကိုလက်ခံနိုင်လားလက်မခံနိုင်ဘူး။နော်အိုးလာပြီဆိုရင်အမျိုးမျိုးစိတ်တိုင်းမကြဘူး။ဒါကိုတတ်နိုင်သမျှကာကွယ်တယ်။ဦးဇင်းတရားကိုရှောရှောရှူရှူကြည်ကြည်နက်နက်လက်မခံနိုင်ဘူး။ဘလို့မှမတတ်နိုင်လို့သာခံနေရတာ။ဟုတ်တယ်မဟုတ်လား။အိုရင်းကိုလက်မခံနိုင်ဘူး။အိုတက်တဲ့ခန္ဓာကြီးကိုရထားတာကိုအိုရင်းကိုလက်မခံနိုင်တာသဘာဝကြလားမကြအောင်။ဟောနာချင်းရောလိုက်ခံနိုင်လားလို့မေးပိုးတောင်းလက်မခံနိုင်သေးတယ်။နော်နားလာပြီဆိုရင်ပိုးပြီးတော့တောင်းဆူဆူဝါတုံ့ပြန်ကြတာများတယ်။တကယ်တမ်းခန္ဓာကိုယ်ဆိုတာနာတက်တဲ့ခန္ဓာကိုယ်ကြီးပဲလေ။နာတာသူ့အလုပ်သူ့လုပ်တာလက်မခံနိုင်ဘူးဆိုတာအဲ့ဒါကိုနားမလဲလို့။နော်အိုတာလည်းလက်မခံနိုင်ဘူးနားတာလည်းလက်မခံနိုင်ဘူးသိတာကြတော့ရောပိုးလို့တောင်းလက်မခံနိုင်သေးတယ်။ဟုတ်တယ်မဟုတ်လား။တည်တဲ့ခန္ဓာကိုယ်ကြီးကိုရထားပြီးတော့တည်တာကိုလက်မခံနိုင်ဘူးအဲ့တော့ဘာလဲအဖြောင်ပြောလိုက်မယ်ဆိုရင်ဦးဇင်းတို့တွေကမအိုတာကိုရချင်တယ်မနာတာကိုရချင်တယ်မတည်တာကိုရချင်တယ်ရချင်တာလေးတော့တော်တော်ကောင်းတယ်ဒါပေမဲ့ခက်နေတာကခန္ဓာလက်ရှိနဲ့ရချင်တဲ့ကိစ္စခက်နေတာဟုတ်တယ်မဟုတ်လားစဉ်းစားနော်ခန္ဓာလက်ရှိနဲ့တော့မအိုတဲ့ဟာကိုရနိုင်မလားမပြောရရင်ပုံမှန်လေးလေးပြောရရင်မအိုတဲ့ခန္ဓာကိုရရင်တာမနာတဲ့ခန္ဓာကိုရရင်တာမတည်တဲ့ခန္ဓာကိုရရင်တာအဲ့ဒီခန္ဓာကိုမျိုးရှိလားမရှိဘူးဒါပဲအဲ့ဒါကိုနားလည်အောင်ကိုယ်ပြောင်းအောင်လုပ်ရမှာနော်မအိုတဲ့ခန္ဓာမျိုးမရှိဘူးမနာတဲ့ခန္ဓာမျိုးမရှိဘူးမတည်တဲ့ခန္ဓာမျိုးမရှိဘူးအဲ့တော့ဦးဇင်းတို့တွေကခန္ဓာကိုတော့ရကျင်တယ်ဦးချင်းနာချင်းတည်ချင်းကိုတန်တန်လေးခွဲပြီးတော့အဲ့ဒါမပါခဲနဲ့လို့လုပ်ချင်အဲ့ဒီဆန္ဒဟာသဘာဝကျတဲ့ဆန္ဒဟုတ်လားမဟုတ်ဘူးနော်အဲ့တော့ခန္ဓာကိုရကျင်တယ်ဆိုရင်တော့ခန္ဓာကိုနှစ်သက်တယ်ဆိုရင်တော့အိုချင်းကိုလည်းပဲတော့တွဲပြီးတော့လက်ခံနိုင်ဖို့လိုတယ်။နာချင်းကိုလည်းတွဲပြီးတော့လက်ခံနိုင်ဖို့လိုတယ်။သေချင်းကိုလည်းတွဲပြီးတော့လက်ခံနိုင်ဖို့လိုတယ်။လက်မခံနိုင်လည်းသူကတော့ဖဲထွက်ပြီးတော့နေရမှာမဟုတ်ဘူးတွဲပြီးတော့ပါလာမှာပဲ။အဲ့တော့လက်မခံနိုင်မှုဆိုတာဘာကိုပြနေတာ။ကိုယ့်ရဲ့နားမလဲနိုင်မှုကိုပြတယ်။ဟုတ်တယ်မဟုတ်လား။အဲ့တော့အခုပြောနေတဲ့လူတွေရောနားထောင်နေတဲ့လူတွေရောအပြည့်အဝလက်မခံနိုင်ကြသေးဘူးနော်။ဒါကကိုယ်လောက်အောင်ပဲလူသေးတယ်ဆိုတာကိုပြနေတာ။ဟုတ်တယ်မဟုတ်လား။ဒါကြောင့်မလို့ဦးဇင်းတို့ယံပိဋ္ဌာန်နာလပတိတံပိဒုက္ခကြောက်ရတယ်နော်အလဲဒိဗေဟကိုဖြစ်ချင်တာကိုရချင်တာမရတာယံဆင်းရဲတယ်လို့ပြောတာအဲ့တော့ဝင်ဘလို့ဒိဗေဖွင့်တော့နော်ကိုကမအိုချင်ဘူးခန္ဓာကိုယ်ကြီးကအိုမယ်ဟောကိုဖြစ်ချင်တာဖြစ်လားအဲ့ဒီမှာဒုက္ခရောက်တာအဲ့လိုဆိုရင်စဉ်းစားအိုတာကဒုက္ခလားမအိုချင်တာကဒုက္ခလားဟောဟောအဖြစ်ရပွားတဲ့တဲ့ကိုပဲဖြစ်လာပြီနော်။အိုတာလည်းဒုက္ခပါပဲ။အိုတာလည်းဒုက္ခမဟုတ်ဘူး။သို့သောအိုတဲ့ဒုက္ခနဲ့မအိုခြင်းတဲ့ဒုက္ခကပိုးပြီးတော့လေးလံနေတာ။နာရတဲ့ဒုက္ခနဲ့မနာခြင်းတဲ့ဒုက္ခတွန်းလှန်နေတဲ့မခြင်းတဲ့ဒုက္ခကပိုးပြီးတော့ကြီးမားနေတယ်။သိရတဲ့ဒုက္ခနဲ့မသိခြင်းလို့ဖြစ်ရတဲ့ဒုက္ခကပိုးပြီးတော့ဆင်းရဲနေတယ်။ဒါကိုမြင်ဖို့လိုတယ်။ခန္ဓာကိုယ်ကြီးကသူ့အတူအိုးနေနားနေသေးနေလို့ဆင်းရဲတဲ့ကြားထဲမှာကျွတ်တော့ကမရှိတဲ့မရှိတတ်တဲ့သဘာဝမကျတဲ့အလိုဆန္ဒတွေလွှမ်းနေတာကပိုးပြီးတော့ဆင်းရဲစေတယ်။အဲ့ဒါကိုဦးဇင်းတို့ရှင်းအောင်လုပ်ဖို့လိုတယ်ပေါ့နော်တွေ့မှာနော်ဒီဥစ္စာကတွေ့မှာတစ်ချိန်ကြာရင်တွေ့မှာဒါကိုလူတွေကငါမှဒီကိစ္စကိုဖြည့်ရှင်းနိုင်တဲ့အစွမ်းမရှိသေးဘူးဆိုတာကိုမရင်မိသေးဘူးသဘောမပေါက်သေးဘူးတော့ရှာဖို့ဖွေဖို့ပဲတင်းတောင်းတင်းနဲ့နေနိုင်ဖို့ပဲလူချင်းတူတူနေနိုင်ဖို့ပဲဒါတွေအရင်အရေးကြီးတယ်ထင်နေတာပေါ့နော်အဲ့ဒါတွေကတကယ်တကယ်အသိပ်ပြီးတော့အရေးကြီးတာမဟုတ်ကိုအရေးကြီးခြင်းလို့ကြီးနေတာဒီဟာအခုပြောတဲ့ဟာကိုအရေးကြီးခြင်းဒီဖြစ်စေမကြီးခြင်းဖြစ်စေသူကကြီးကိုကြီးနေတာအဲ့ဒီကိစ္စကသဘောပေါက်မလားမသိဘူးဟွာကွာကိုလှုပ်ပြီးတော့ကြီးနေတာနော်ဒါကြောင့်ပြည်သူပေါင်းသူတော်ကောင်းတို့ဘုရားလောင်းခုပြောတဲ့စကားတွေကိုတည်တည်ချာချာမှတ်ရအောင်နော်ငဲ့ကွက်ချင်းတဲ့တကွာတေးရတာဟာဆင်းရဲတယ်ငဲ့ကွက်ချင်းတဲ့တကွာတေးရတာဟာကဲ့ရဲ့တိုက်တယ်ဒါကြောင့်ရှိနေတာတွေရဲ့အပေါ်မှာချစ်ခင်နှစ်သက်မှုကိုဆွန့်လိုက်ပါအသက်ရဲ့အပေါ်မှာငဲ့ကွက်မှုကိုမထားပါနဲ့တေးအောင်လှုပ်လို့ပြောတာမဟုတ်ဘူးနော်ဟုတ်လားသူတေးစရာရှိလို့တေးလာလဲပဲထားလိုက်နိုင်တဲ့စိတ်ရှိဖို့ပေါ့နေတော့ကနေခဲ့ပြီပဲကိုနေရတဲ့အနေထားကြီးဟာအမြဲတမ်းဗရနေရမယ့်အနေထားမျိုးမဟုတ်ဘူးအဲ့တော့တကယ်လို့ဒကာမတို့အချင်းတို့တွေကကိုကိုကိုလည်းအကြည်လည်းတော့မေးစရာကောင်းတာပါ
ငါမအိုခြင်းမူမနာခြင်းမူမသိခြင်းမူအဲ့ဒါတကယ်ဟုတ်လားတကယ်ဟုတ်တယ်ဆိုလို့ရှိရင်เนาะဘဝတစ်ဖန်မဖြစ်အောင်လုပ်ဖို့ပဲရှိတယ်ဆိုတဲ့အဖြစ်မှကိုရအောင်လုပ်အောင်နောက်ခန္ဓာလက်ရှိနဲ့တော့ဟိုကလည်းမနာလည်းမတရားလည်းမတင်းတရားဖြစ်ဦးတဲ့နာတဲ့တည်တဲ့ခန္ဓာပဲရှိတယ်မဦးတဲ့မနာတဲ့မတည်တဲ့ခန္ဓာမရှိဘူးမအိုခြင်းမူမနာခြင်းမူမသိခြင်းမူဆိုရင်ခန္ဓာကိုမရမှာဘ
အဲ့ဒါကိုကိုကြည်လေအောင်ဘာလို့ဖို့လို့တော့စဉ်းစားဖို့လို့တယ်စဉ်းစားယုံညနေတော့ဖြီးလေသွားမှာတော့လေမဟုတ်ဘူးနော်ဟုတ်လားအဲ့ဒါလိုမျိုးဘုရားလောင်းကသင်ပေးတဲ့ခါကျတော့မိဖုရားကြီးကငိုတာပေါ့သူထင်းနေတဲ့အတိုင်းပဲဟုတ်တယ်သူကနဲ့ရွာဆန်တော့မယ်အဲ့ဒီလိုအနေထားမျိုးမှာသူရှောက်ချင်တယ်လို့သူ့မှာရှောက်လို့မရဘူးဘုရားလောင်းသင်ပေးတဲ့အတိုင်းပဲအဲ့ဒါမျက်ရည်လေရွေးနဲ့သူကရှောက
ဒါကြောင့်မို့လို့ငဲ့ကွက်ချင်းနဲ့တည်ခြင်းကိုမပြုတ်ပါနဲ့ငဲ့ကွက်ချင်းနဲ့တကွာတေးရတာဟာဆင်းရဲတယ်ငဲ့ကွက်ချင်းနဲ့တကွာတေးရတာဟာကဲ့ရဲ့တိုက်တယ်ဒါကြောင့်ဒီရှိရှိသမျှတော့အရာတွေပုံမှာချစ်ခင်တဲ့တဲ့မှုကိုစွန့်ပလိုက်ပါရုပ်စွာအစုံကိုယ်အသက်ရဲ့အပေါ်မှာတော့ငဲ့ကွက်မှုကိုမထားပါနဲ့အဲ့ဒီအသေးပဲကိုအဲ့ဒါတစ်ခုစီအကုန်လုံးပြောရတယ်နော်ပြတ်တဲ့
mien maung yatha paung no naw song ba le so do thamin u paung thamin u paung atha dia sa a kong long a the sait a kong pyo wa le hou la a lo myo pyo pi lo shao pi lo khana ni lo phaya long ga nay ywa san twa le tu nay ywa san de dukkha ga blao chi le so yin no tathi de yao kaung ne thamin sa thamin ko sa pi de naw ma thamin si yit de law le be shi de ne ne ait chin de lo le phit pi lo nay ywa san twa le bo nay ywa san lo be yauk twa de so lo pya ma pi yauk twa le hou la အဲ့ဒီမှာမြတ်စွာဘုရားကဒီသုရတနာတုတ်တန်သုရတနာမင်းကြီးအကြောင်းကိုစီကပကုံးပြောပြီးတော့အနန္တတဲ့အဲ့ဒီတုန်းကသုရတနာမင်းကြီးဆိုတာတခြားသူမဟုတ်ဘူးငါပဲတဲ့ဟုတ်လားငါဖြစ်ခဲ့တာတဲ့အဲ့တော့ဘာလို့သုံးသက်ပြလဲဆိုတော့အဲ့ဒီသုံးသက်ချက်လေးကိုဦးသိအရန်သဘောကျအနန္တအဲ့ဒီတုန်းကတဲ့ငါကဟောဒီကုသဝတီမင်းနေပြီးအမှုပြုတဲ့နော်မြို့ကြီးပေါင်း8000လေးတောင်ငါပိုင်ခဲ့တာပေါ့ဒါပေမဲ့တကယ်တကယ်ငါနေတာတော့ကုသဝတီမြို့တစ်မြို့တည်းပဲငါနေခဲ့တာတဲ့။ဓမ္မပြတ်သက်အမှုပြုတဲ့ပြတ်သက်ပေါင်း8400ငါပိုင်ခဲ့တယ်တဲ့။ဒါပေမဲ့တကယ်တကယ်ငါနေခဲ့တာကတော့ဓမ္မပြတ်သက်တဆောင်ထဲမှာပဲငါနေခဲ့တယ်တဲ့။နော်။တလွန်ပေါင်း8400ငါပိုင်ခဲ့တယ်ဒါပေမဲ့ငါအိတ်ခဲ့တာကတော့တလွန်တစ်ခုတည်းပဲတဲ့။မိဖုရားပေါင်း8400ငါပိုင်ခဲ့တယ်ဒါပေမဲ့ငါတကယ်အတူတူနေခဲ့တာကအဲ့ဒီသုဘရဒေဝီအမှုပြုတဲ့မိဖုရားခေါင်းကြီးတစ်ပါးပဲတဲ့။ဟုတ်လား။ရှင်ပေါင်း8400ရှိတယ်ငါသုံးဆွဲခဲ့တာကအဲ့ဒီစင်ရတနာတကောင်ပဲတဲ့အကုန်လုံးသူကအဲ့တိုင်းပြောတာနော်ပစိုးပေါင်းခေါမတိုင်းကဖြစ်တဲ့အလွန်နူးညံ့တဲ့ပစိုးပေါင်း8400ကရှိတယ်ဒါပေမဲ့ငါတကယ်ဝှက်ခဲ့တာကတစုံပဲဟုတ်နော်ထမင်းအုံပေါင်း8400ငါ့ကိုအမြဲတမ်းလာပြီးတော့ဆက်တာကြတယ်ငါတကယ်စားခဲ့တာကတည့်ရမှာထမင်းအုံတုပ်ပဲစားခဲ့တယ်အဲ့ဒီစကားကိုပေးတဲ့အများကြီးစဉ်းစားပါနော်လူတွေကပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့အများကြီးမျက်စိလဲနေတယ်လို့ထင်နော်အများကြီးရှိရင်အများကြီးငါဟာလို့ထင်တယ်ဟုတ်လားတကယ်တကယ်ရတော့ပါလေကိုယ်အသုံးကဆွဲရတာနည်းနည်းလေးပါဒါကအတိတ်ကံရောပြစ္ဆုတ်ပံကြိုးစားအထုတ်မှုရောအာခေါင်းကြလို့ပိုင်ဆိုင်မှုအာကြည့်တဲ့ပုဂ္ဂိုလ်တွေကဒီစကားမျိုးကိုအကြည့်လေးစဉ်းစားတဲ့နော်ပိုင်ဆိုင်မှုနေတဲ့လူတွေအတွက်ကတော့ဒါအသိပြီးတော့စဉ်းစားရတာသိမရှိဘူးပေါ့နော်ချို့အများကြီးရှိမယ်အများကြီးဟုတ်မယ်လို့ထင်နေတာတကယ်တမ်းကတွေ့ကြည့်လို့ရှိရင်အသိဉာဏ်မရှိလို့ရှိရင်ပိုင်ဆိုင်မှုများတာပိုးပြီးတော့ဆင်းရဲတယ်လေးလံတယ်ပင်ပန်းတယ်လို့ဦးဇင်းထင်တယ်။အောင်ဆော့ဥထုဇင်းရဲ့စိတ်ကဓာရီရဲ့ပုံမှာမျက်နှာမှုမရှိဘူးမဟုတ်ရှိတယ်။အဲ့ဒါမျက်နှာစရာတွေများလေလေသူ့မျက်နှာတဲ့သဘာဝတွေကလည်းများလေလေပဲ။ပြောရလို့ရှိရင်ဒီလောဘသဘောဟာသူ့ရဲ့ပင်ကိုယ်သဘောကိုအစပူလောင်တဲ့သဘောပင်ပန်းတဲ့သဘောရှိပြီးသားကိုကညံတုံးလို့သာလောဘဟာပူတယ်လို့မသိတာ။ဒေါသဖြစ်မှပူမှန်းသိရတာလေ။လောဘမှာပူတယ်ဆိုတာကိုသိမသိဘူးတကယ်တမ်းကလောဘလည်းပူတာပဲဟုတ်လားဘာနဲ့ပူလဲဆိုတာကိုကိုယ့်ဟာကိုသတိလေးထားပြီးတော့ကြည့်ကြည့်ပေါ့နော်ဒါကြောင့်ပြည့်တဲ့ပေါင်းသူတော်ကောင်းတို့ဘာဒီဘလောက်ရှိတယ်ပဲပြောပြောတကယ်တကယ်ကဒီခန္ဓာကိုနေထိုင်လို့ရယုံမျှပဲဦးဇင်းတို့တွေတုံဆွင့်နေကြတာဟုတ်လားဒါကြောင့်သေးပြီဆိုတာနဲ့လူတွေကထားခဲ့ကြတာပဲလေကိုရှာထားတာရဲ့ဘယ်နှပုံလောက်မှယူပြီးတော့တကယ်သုံးပြီးတော့မသွားနိုင်ဟိုယူသွားတာဆိုတော့ဘယ်လိုမှမဖြစ်နိုင်ပါဘူးဟုတ်လားသုံးသွားတာတောင်မသုံးနိုင်ဘူးเนาะအဲ့တော့ဘာအတွက်
အချိန်နေအရန်ကြီးပိုင်ဆိုင်မှုအတွက်အကုန်ခံရတယ်လေသူရတနာဆက်ကြမင်းကြီးတို့လိုနေမဲ့နေရာဝိဒ္ဓယုန်တသားလည်းလာဖန်ဆင်းပေးတယ်ကျန်တာတွေလည်းသူ့အတူအလိုလိုဖြစ်လာတယ်ဆိုရင်တော့အဲ့ဒါတော်သေးတယ်လေဟုတ်တယ်မဟုတ်လားတော်သူဘုံကံရှိလို့အလိုလိုကိုရလာတာကိုကတထေးတွေရဲ့အိမ်ကိုအလိုလိုဝင်စားပြီးတော့တထေးသမီးတထေးသားဖြစ်တာဘလောက်ပိုင်ပိုင်ဘလောက်တုံးတုံးအဲ့ဒါကိစ္စမရှိဘူးကိုသုံးမဲ့ဟာကိုကကိုရှာရတဲ့ကိစ္စကတော့ဘာမှထင်ကြီးစရာမရှိဟုတ်လားဒါဥစဉ်ကတော့ရိုးလေးစဉ်းစားကြည့်တာနောက်ဒီနေ့ကဒကမာကြီးတယောက်နဲ့စကားပြောပြီးတော့လက်ဆွဲအိတ်ကလေးတေးသေးလေးတစ်ခုရှိတယ်အဲသိန်း20လောက်တန်တယ်ဟာသိန်း20လောက်ကိုလည်းဘာမှမသိဘူးလေအဲ့ဒီတပတ်ကလေးတခုကတပတ်ကဘလောက်တန်တော့ဆိုတပတ်က3သိန်းလောက်လဲဘာတန်တာလဲဘာတန်တာလဲဆိုတော့အဲ့ဒီ Allen Buoy ဆိုတာလေးကတန်တာတဲ့ Allen Buoy ကဘာလဲလို့မေးရသေးတယ်အဲ့ဒီမှာဟုတ်လားအဲ့တော့လူတွေကကိုယ့်အကိုတော့လဲတယ်ထင်းနေတာပေါ့လေဟုတ်လားနော်ကိုယ့်အကိုတော့လဲတယ်ထင်းနေကြတာပေါ့နော်ဒါပေမဲ့ဟုတ်ပါတယ်လဲတော့လဲနေကြတာပဲဟုတ်လားနော်အဲ့တော့ဘယ်ရောက်ကုန်ပြီတော့စကားတွေကဘာတွေဘလောက်ပဲရှိရှိတကယ်တမ်းကဘာလဲနော်ဝါယုံပြင်းစားလို့မရဘူးလှယုံပြင်းဝတ်လို့မရဘူးနော်ဒီတိုင်းလေးနော်တကယ်ခန္ဓာကိုယ်ရဲ့လိုအပ်ချက်ကတိတိလေးလောဘရဲ့လိုအပ်ချက်ကအကြီးဖြစ်နေတာဒါပေမဲ့တရားဓမ္မတို့ကအဲ့ဒီနှစ်ခုကိုမသေးကွဲဘူးဟုတ်တယ်မဟုတ်လားလောဘရဲ့လိုအပ်ချက်ကိုခန္ဓာကိုယ်ရဲ့လိုအပ်ချက်လို့ထင်နေတာအဲ့ဒီမှာအကြည့်အင်းနဲ့ယုံနေကြတာပေါ့လေဟုတ်လားယုံလည်းပြီးရပါတော့ထားခဲ့ပေါ့ဒါပဲအဲ့တော့လူရည်လဲဖို့လိုတယ်ဒါပြောချင်တာပေါ့ဦးစင်ကတစ်လုံးနဲ့တစ်လုံးနဲ့မများဘူးနော်လူရည်လဲဖို့လိုတယ်ဟုတ်လားကိုကိုတော့လူကြီးလေးတွေထင်းနေတာအဲသေမလူအဖြစ်နဲ့သေးကြဟုတ်လားဘယ်လောက်ကြံခဲ့တယ်ဘာတွေဖြစ်ခဲ့တယ်ပြောရုံမျှပဲလေပြီးတော့လည်းပြီးသွားရောဟုတ်လားဒါကြောင့်မသေးခင်လေးမှာပိုင်ဆိုင်မှုအတွက်နဲ့တော့အရင်ကြီးမကြိုးစားသင့်ဘူးလို့ထင်တယ်ဘာအတွက်ကြိုးစားသင့်လို့ဒီစကားပြောရတာလဲဆိုတော့လူဘူးဆိုရင်တော့ပိုင်ဆိုင်မှုအတွက်ကြိုးစားတာတိပဲရှိပါတယ်တောက်စားမှုယူနေမှလည်းစရတယ်အခုကဘာကိုရည်ညွှန်းတာလဲဆိုတော့တီးဖို့အတွက်အချိန်တွေကိုအသုံးချသင့်နော်ရှိဖို့အတွက်အသုံးချတာတဲ့တိဖို့အတွက်အချိန်တွေကိုအသုံးချတယ်အဲ့ဒါကပို့ပြီးတော့လောကကျိုးနဲ့တယ်လို့ပြောခြင်းအချိန်တွေကို၎င်းတွေကိုပြောတာမဟုတ်ဘူးနော်နော်ရှားတော့ရှားပေါ့သို့တော့ထားခဲ့ရမယ့်အရာတွေအတွက်ရှားတာတဲ့ကို့အရည်အသွေးလို့ဆိုတဲ့ကို့နဲ့တပါးတည်းဖြစ်သွားမယ့်အရာကိုရှားလိုက်ရတာကပို့ပြီးတော့အတိပဲလည်းရှိတယ်တန်ဖိုးလည်းရှိတယ်ဟုတ်တယ်မဟုတ်လားကို့တရားထိုင်နေဆိုတာလည်းဘာရှားအသိဉာဏ်ရှားတာပဲနော်အသိဉာဏ်ရှာတယ်မရသေးခင်မရဘူးရမှရသွားတယ်အဲ့လိုမဟုတ်ဘူးအမြဲတမ်းနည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 ်းတော့ရနေတယ်သဘောပေါက်လားမသိဘူးမဉ္ဇဉ်ဘုံဉ္ဇဉ်ကြီးရမှရမှာမဟုတ်ဘူးနော်မဉ္ဇဉ်ဘုံဉ္ဇဉ်ကြီးကသူ့သူဘွားကနေထပြီးတော့ရတာမဟုတ်ဘူးသူ့သူအည်သွေးပြည့်သွားမှရမယ်ကိစ္စဟုတ်လားဒါကြောင့်ရှာတိုင်းရနေတယ်ဆိုတာကိုလည်းနားလည်ရမယ်ဟုတ်လားဒါကြောင့်သိပြီးတော့မလိုအပ်တဲ့ထားခဲ့ရမယ့်အရာတွေအတွက်လုံလောက်စိုက်ထုတ်တာတဲ့ထားခဲ့စရာမလိုတဲ့တကယ်လည်းလိုအပ်တဲ့တန်ဖိုးရှိတဲ့ကိုနဲ့တသားတည်းလို့ဖြစ်သွားမဲ့အရာအတွက်ရှားတာကပို့ပြီးတော့အိဗယ်မရှိဘူးလားရှိတယ်ဒါပြောချင်တာနော်ဒါကြောင့်မလို့မြတ်စွာဘုရားသုံးသပ်ပြတာအနန္တငါအများကြီးပိုင်ခဲ့တယ်ဒါပေမဲ့ငါတကယ်သုံးခဲ့တာလေးကပိုင်ဆိုင်တာလေးရဲ့ဘယ်နှပုံဘယ်နှပုံမှမရှိဘူးတကယ်နည်းနည်းလေးပဲအများကြီးစဉ်းစားတယ်ကောင်းတယ်နော်အဲ့ဒါလိုမျိုးမြတ်စွာဘုရားကနော်ရှင်အနန္တကိုဘာပြောလို့ဆိုတော့အနန္တတဲ့သင်္ခါရတရားတွေဆိုတာနော်ဒီတိုင်းပဲပြည့်စည်သွားတဲ့သဘောရှိတယ်ပျောက်ပြက်သွားတဲ့သဘောရှိတယ်မခိုင်မာတဲ့သဘောရှိတယ်အဲ့ဒါကိုဆက်ပြီးတော့မြတ်စွာဘုရားပြောပုံလေးပတ္တနန္ဒတပ်ပေတိသင်္ခါရအတ္တနိရောဓဝိပရိနတအာနန္ဒစိတ္တအာနန္ဒနော်တပ်ပေအလုံးစုံကုန်သောတေသင်္ခါရထိုသင်္ခါရတရားတို့သည်အတ္တကုန်ခဲ့ပြီနိရောဓချုပ်ခဲ့ပြီဝိပရိနတပေါက်ပြန်ပြည့်စည်ခဲ့ပြီတဲ့ပတ္တအဲ့ဒါကိုမမြင်အောင်ကြည့်လို့ပြောတာနော်ကြည့်လိုက်ပါတဲ့သင်္ခါရတရားတွေဆိုတာဒီလိုပဲကုန်သွားတယ်ပျောက်သွားတယ်ပျက်စီးသွားတယ်တမျိုးတမျိုးဖြစ်သွားတယ်။ဘာကြီးဘလိုပဲလှုပ်ထတာပြီးရင်တော့သမိုင်းတစ်ခုအနေနဲ့ဒီလိုပဲကြောက်ပြစ်သွားမယ်ပေါ့နော်။သင်္ခါရတရားတွေအပေါ်ဒါတော့နောက်ထပ်ထပ်ပြီးတော့မြတ်စွာဘုရားရဲ့သုံးသက်ချက်ပေါ့နော်။အေဝံနိစာခောအနန္တသင်္ခါရအေဝံအတုဝါခောအနန္တသင်္ခါရအေဝံအနတ္တတိကတာခောအနန္တသင်္ခါရ။နောက်သင်္ခါရရဲ့သဘောကိုအဲ့ဒါလိုလေးပြောပြီးတော့မြတ်စွာဘုရားအနှစ်ထုတ်ပြီးတော့သင်္ခါရဆိုတာဘလိုသဘောရှိလဲဆိုတာသုံးချက်ထပ်ပြီးတော့ပြောတယ်။အဲ့ဒါကဘာလဲဆိုတော့အနန္တချက်သားအနန္တအေဝံသင်္ခါရသင်္ခါရတရားတို့သည်အေဝံဤသို့ဤဘုံအနိစ္စဝတိမြဲတဲ့သဘောရှိတယ်။အေဝံဤသို့ဤဘုံအတုဝါမခိုင်မာတဲ့သဘောရှိတယ်။အေဝံဤသို့ဤဘုံအနတ္တတိကမတက်တာတဲ့သဘောရှိတယ်တဲ့။သုံးချက်ပြောရအောင်နော်။ဒါလေးလည်းပဲနည်းနည်းမှတ်စီခြင်းနဲ့ဟုတ်လား။သင်္ခါရတရားဆိုတာအဲ့ဒါလိုမတည်မြဲတဲ့သဘောရှိတယ်။အဲ့ဒါလိုမခိုင်မာတဲ့သဘောရှိတယ်။အဲ့ဒါလိုမတက်တာတဲ့သဘောရှိတယ်တဲ့။
Rồi tình khá ra đề á sổ đá đi gà của khá nà cô yếu yên nhau nào. Nó đá lê bê ưu dân đô, nhá chì mập dân này nó. Tình khá ra đề á sổ đá bà cô yên nhau nào đâu. Thì khá nà cô yếu yên nhau nào. Hâu là, đá dì hà bà lê, mà đi mê rê tà bò xì rê, mà khai mà rê tà bò xì rê, mà tết tà rê tà bò xì rê. Hâu là, mà đi mê rê tà bò xì rê, chào tòa mà nó để chênh chá rộng. Thì nà mà cô bích khê rê sổ đá, bà dù mà mà tì rê nê thà bố, chào tòa mà. Hâu là, mà khai mê rê tà bò chết đó mà nó được chênh chạy. Mà tất cả là tập hồ sĩ để đuổi chồng. Chẳng là tụ khá, mà hồ sinh yên đấy. Đã hữu dân ổn mạng đề ái của mình ổn chí vô lụt đấy. Ấp xí á rồi mẹ xóa bè rồi thúc bè tỏa là vậy. Cô ạ mình ổn lụt phụ bè lụt đấy bọn nó. Nê xa, ạ đu hoa, ạ nát tàn tì kà. Mà đi mê đô, mà khai mà đô. Mà tất cả đô tập hòa đề ái vào là. Cô nà lê vô lụt đấy bọn. Hâu là, ạ đu bè rồi mẹ xóa bè bà mê xí rồi xí rồi. Giáo viên sĩ đã ăn ăn làm bị vật tập ăn tiền khai từ nếp viên đi đâu ăn làm vui gì đâu ăn làm vui mâu gì đâu ăn ăn để ở đâu trong một lúc thì ở lâu dùng đồ tiền khai đi ăn đi ở bộ mà nhìn người chơi ngã tiền là vui đấy tập ăn tiền khai từ lâu dùng đồ tiền khai đi ăn đi ở bộ này nếp viên đi đâu nhìn người chơi ngã làm bị vật tiền là đi ra đi đi tiền là đi ra đi rồi là cái gì cả à lâu ba đấy hiểu là biết đấy mi đã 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 biết đấy mi thì đi nhà giá tiền bị thì đại nhân mới xin tiền bộ, cho nên giờ cái này đấy về nhà đi bán nó, đấy về đi đâu làm việc tiền là đi ra đi, vui đến gì đâu, xem mấy mục kinh nghiệm à, làm tiền là đi ra đi, vui mưu gì đâu, lúc nào chơi nghe, làm tiền là đi ra đi, đồng chiết tài đó này nó, đấy về đi đâu những người chơi nghe, vui đến gì đâu, xem mấy mục kinh nghiệm à, vui mưu gì đâu, lúc nào chơi nghe, lúc nào để cho ra cái phụ nhân của biểu ra đấy. Xem mấy mục kiến này sẽ là mấy nhà của biểu đạt đấy. Nếu bên đi đâu nhìn người này sẽ là nếu bên đàn nhà của biểu đạt. Nó đến khả năng đi ở đây bộ mà. Nếu giờ được khả năng là cái này đúng mà của miếng áo đang lối xì hết. Nếu bên đàn nhà sẽ là biết lại đâu. Nếu bên đàn nhà chắc đang là lối xì hết. Xem mấy mục kiến này mấy nhà biết lại đâu. Xem mấy mục kiến này mấy nhà biết lại đâu. Chả mấy mà về phụ nhà sẽ là biết lại đấy. Tại đâu nào là rồi. Nếu bên đàn nhà là mấy nhà là phụ nhà là vậy đó. Nếu bên đàn nhà sẽ là cái gì mà mâu phụ nó. Từ đi này tập hòa đi ở đây cho ông nghe ra sau chi này mà anh ấy sẽ được khả năng đó tập hòa đi ở đây là khả năng của nghe à chi mà nếu bên này nhận số là giá này đó ở đây các khách đại đông bị đáp chi để luôn số này mua là số này đấy cái đó luôn nhớ số bây giờ đại đông bị đó ba biểu luôn số đó anh ấy nói đấy nga chi này mà ở đây luôn sẽ cho mình gì áp xem nhiều này cháu chơi đại đại nga ấy khả năng của nó biết khai à vì đấy cháu chơi đến này biết khai à, à cô à đi này mà ngà con nó chơi nhau biết chơi mấy đấy, nào thay sẽ chơi nhau biết à mấy khán ngà mà mình hiểu đấy, đã sau lúc nhớ soạn bài nào sau khán ngà cô biết chơi chơi mấy bọn nó, ở lúc đi nhớ soạn bài xong tập biểu, nó bảo gì nó chú số lại số đó, anh em xong tập đó lại số đó, bây giờ đồ để chú giáo ông giáo linh mấy, nếu sau vừa đặt tiền khai ra ubá đã vừa nhớ đam yên nó ubi sĩ đồ và nilo sandi tê tân uba tâm mô tù khó. Hoặc là đi gà đa đi chị. Bây giờ là phụ nhi trong năm vừa đấy là đi gà đa đi ở nhà. Và lúc nhà đồng số đó. Bây giờ là đi gà đa mà. Đó, đủ đi học đi lô áp đu bà chạ bì xô lô xì. Tốt tâm mà. Phụ nhi đi yô, lù đi yô, xì xì tìm nhà. Ở công lô ở đi nà xì đi lù đi ở công lô. Đi gà đa đi gô, tông chình xô ạ. Ấy trong nó bà đi xô đoà đi lô kli xô lô tê tê quê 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 rô mà tì hù. Nếu sao vậy đã tiếng khai ra, ông bà ra vậy là đam mê nó, ông biết gì đó anh hiểu rằng đi đi đâu ông bà tham mưu được không? Nếu so với ai vậy, đi đâu nào rồi đi cô, anh ấy chụp lại mấy suy nghĩ, đi đâu mà chụp mấy cái lô đó, số mấy suy nghĩ, số này mấy lô thế, hiểu không? Nếu sao vậy đã tiếng khai ra đây à đây à, mà đi miệt là bao xí thế, ông biết gì đó anh hiểu rằng đi, sẽ bị đó, cháu quay tao trả đấy, ông biết gì đó anh hiểu rằng đi. Nó đi ra đi vô thế đấy ông nói ông nói lúc phụ lừa vào nó lấy sao vậy đã tiền khai ra ông bà ra vậy á đam mê nó ông bà ra vậy á đam mê nó biết bi đó biết gì tòa nhà đấy ông biết gì đồ ăn yêu dân đi biết bỏ là bi đó chắc béo tòa nhà đấy tiền đàn ông bà tham mưu được khó đấy ở đây ông già đấy anh ấy đã làm nó tiền đàn thôi tiền khai ra đi ở đâu vậy ông bà tham mưu nhảy nhà đi ra này được khó chán nản đấy thì cái chán nản ác sự cả bề mặt gì đấy đấy bê lô nhà đấy xong rồi để khai ra béo tòa đấy tao bảo hầu là tên khai ra đi ở đây cả rồi mà đi miệt đấy tao bảo xí đấy phía bì rồi béo tòa nhà đấy tao bảo xí đấy đã đi nhảy nhà đi ra này chán nản đấy
Ado kedaga, dekala mana ujung ujung ni ni kah, dari ya bolak pe, dari ya boh madam ma, cecam cecam ni aku amati u, no? Cina jen sini aja aku ujung ujung ni tu naale dahaga, dari ya boh mabe naale labo, hula. Kunci jenab si desu, cina dari kunci jenab si fusu sini le. Cina jen sini aja aku dijauh nanti hari ya boh mabe ujung ujung kah naale dahaga. Aku dekat sini mana cina jen kah dijauh nanti ma, si gu ma si fusu le deh aku biar la, hula. Ada gua naale thare cina jengah dijunan nempat biru be naale thara pshide dua jam. Dari cuk doa cina mesure cina gu lujian kau mana jajian kau mana tibo sura. Toto gu meluai ulu sujen deh. Taja melu niwa gu jabo te niwa gu jajian esis sibu aje aje jire lu jajen. Kujulu deh tu niwa gu tiga jajian esis si dalah sura yang si sibu kau. Ado Tapi awak caca ujian itu wibawa mesulusi ya. Nih bangku jajan ni si si bu suraga. Bawa ye boma, belau naal itu leh sura. Mungkin boma tika mudi. Hula. Bawa gua doka alu dijata naal ye. Nih bangku jajan ni si dijata si bidawa. Bawa mata ya dia abdi lu tanya. Nih bangku lugu mulujian bu. No. Ujian itu saudara ugli nyonya. Oh, widow dah yang serupa dia. No, sense apa? Lengan dia, tunggu dia lakukan itu. Apa yang mau buat awis siapa dia? Umar ni dah tiri biwang dah. Asal orang ini dah lah. Bawa ni nih bang sudah sah. Ada kata dia tu boleh cikam biru cik. Ya soal piaga, mana kan? Mereka pergi nih bang sana dia jenah. Piaga sih bibi jenah, pergi nih bang sana boh tangsul. Ya soal piaga, ayu dengan kata lalu deh. Ayu dengan kata lalu deh sudah. No, ada sebiji orang sih boleh lomla saitu dah go, jasa yang belai dia om. Ini cima, miji laut dia, no. Ini cima, we mana ga labi ram ya suapya o shout dia, ya suapya ayu dengan cara lupa. Adam ya suapya, ngah ayu dengan cara lupa labi, me ngah beri ni pasang boleh, bahama cawan jasa ini ni om. No, ini cima ya suapya udang cure kata lir fokusi. Ini udang kata lir go, cikam biru, ini sah go je. Udang kata dia, dia berkata, ya suami saya ada, bawa ni ni bangku, naik sembilan, bawa upsi si dedek kandiari kongsong upsi lagi. Ayam adika segelung ni apa? Bawa ni ni bangku, naik sembilan, bawa apa le? Ni bangga apa le? Enak lagi uci kami rasa uji aji lah, yang kau ni, ni dah ni asa, yang lida dia kau ni, betul ye abo, beha umat mi biru aji lah, mau buat. Di dalam nama lari, piaho, piaho, rau pun sudah, tegar, rau pun sudah tiga. Di budak dalam nama dua mahu sihir, disabilia, luelu, jangan bahu madu mibiu dah lah, masih. Betul ya, Yusa abu mah minyak dah lah le, masih. Air je dah le, kau lama tanah ni. Alun le seni jangan, bawa jangan, wibah dah lah. Tawa wajah biru, mangan aku, tempoh tarik lumba lusi, risau aku, macam ibu suram si dia. Ujian lupa ujian, hala. Aku wajah tawa jalo, mungkin dia ramu bawa, dekat si dia tawa jalo. Aisyau leh, web biru fajir tu, na? Bawa ni neiba, na bawa jangan aku belum biru dale, neiba jangan aku belum biru dale. Aiman tu leiba ini kue biru je de, bawa ye, neiba ye, bawa upsi si dede, kantin kara ye, neiba aku jauh si dede. Mereka sudah lain. Ada dua bawa ye, lima ye, keng ye, tiga ye, lalu terus lima yang paling. Tiga sudah ajan, ajan sudah. Bagian sebahagian tiga jinjau nama. Biar cula yang dua desa lima ada, biar berdua jumlah dua. Bawa ke dua desa, keng ada muri ada desa, lima ada di luar desa, tiga ada mereka desa sihat. Alam ini darah sih, no. Tahu teh ni. Lini dek cawang yariu, miaji butuh dah sih tiya. Elus agam bi agam niu, no yuice biro, panai mulu lewo, no. Bayar gom biro, dia zaga, no. Alam yesua biar nausau ni gongjo hore katali, hula. Tengkarat dia ari sudah kara pale, si biye biar doa biro tu bahaji biro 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 aja gom miah biro, no. Dah jom deket deket, cina asyam sudah, erari nyiin doa ma, cina ari. Dah ujian itu dia tiga tahun naale bo sura meluai dia bo, ujian yang lekuk biar umai biar lagi naik naale dah mahu, tengah ini mah ini ada cak umai cak lagi dia lo ujian ten, dah ten dia dah mahu no, ten dia umai tiba sura
လို့ဒီသင်္ခါရတွေငြိမ်းရချမ်းသာတယ်ဆိုတာကိုတကယ်သိဖို့လွယ်မလားလုံတော့ကိုသိတာပါလေကိုသိတဲ့ချမ်းသာကပါလေမြင်နေတာလေးမြင်ရကြားနေတာလေးကြားရင်စားနေတာလေးစားရင်တွေးနေတာလေးတွေးရင်စိတ်ဒိမ့်ချအနေချမ်းသာတွေလို့ထင်နေတာဟိုကအဲ့ဒါတွေချုပ်သွားမှချမ်းသာတယ်လို့ပြောတာဟုတ်လားဒါကြောင့်ပုထုဇဉ်တွေကချမ်းသာလို့ပြောတာကိုအရိယာတွေကဆင်းရဲလို့နားလေတယ်အရိယာတွေကချမ်းသာလို့ပြောတာကိုပုထုဇဉ်တွေက
င်းဒီဘဝရဲ့အကြောင်းကိုအများကြီးသိအောင်ကြိုးစားဖို့လိုတယ်။အခုပြောနေတဲ့အကြောင်းအရာတွေကိုတကယ်ထည့်တဲ့ဝင်နားလေသဘောပေါက်စီခြင်းနဲ့ပေါက်ခြင်းနဲ့ဆိုရင်လုံးရမယ့်အလုပ်ကအများကြီးတော့မဟုတ်ဘူး။တတိပဌံဘာဝနာကိုဆွတ်သွင်းမြေပွားများအခုပြောတဲ့လေးနေတဲ့အကြောင်းအရာတွေကိုတစားပြီးတစားတစ်ခုပြီးတစ်ခုပို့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 ပြီးတော့ရှင်းလာလိမ့်မယ်လင်းလာလိမ့်မယ်နားလေလာလိမ့်မယ်ပေါ့နော်။ဟုတ်လား။ဒါကြောင့်တချို့တရားတွေနားတဲ့အခါမှာနားလည်မှုရှိအောင်အဓိကအားဆိုင်ရမယ်ပေါ့နော်။နားမလည်ဘဲနဲ့ဝါတတာလွတ်မပြေးလိုက်နဲ့ပေါ့။နားမလည်သေးရင်အဲ့ဒီဥစ္စာကိုမှတ်ထားတေးထားနားလည်နိုင်တဲ့လူကိုမေး။ဒါမှတကယ်အသိဉာဏ်ကမြန်မြန်ဆန်ဆန်တိုးတက်မှာ။နော်အစောတော့ကတကယ်လေးတယောက်ဖုံးဖုံးကိုလာပြီးတော့ရှောက်တယ်။နော်တရားတရားကတက်လိုက်ကြလိုက်ဖြစ်နေလို့တဲ့ဘယ်လိုလုပ်ရမလဲတဲ့။အလွန်ကောင်းတဲ့မေးခွန်းပဲ။နော်ဒီသူတော်ကောင်းအလုပ်တွေကိုလှုပ်ချင်တဲ့အခါရှိတယ်ထက်ထက်တန်တန်လှုပ်ချင်တယ်မလှုပ်ချင်တဲ့အခါမလှုပ်ချင်ဘူး။ဒါလူတိုင်းဖြစ်တဲ့တဘာဝပဲအဲ့တော့တရားတရားတက်ချင်ရင်ဘုရားကတော့နီလံပေးထားပြီးသားလို့အယံတော်တဲ့သူတော်ကောင်းစိတ်ရှိတဲ့အယံမြင့်မြတ်တဲ့လူတွေကိုပေါင်းတယ်ဟုတ်လားပြီးတော့အယံအဓိပ္ပာယ်ရှိတဲ့အကြောင်းကျိုးစီလျော်တဲ့တရားစကားတွေကိုမြန်မြန်နှတ်ထားပြီးတော့ကိုယ့်ရဲ့အတွေးကိုအယံတက်မှတ်မှန်ကန်အောင်ကြိုးစားပြီးရင်သူတော်ကောင်းတရားကိုကျင့်သုံးစာလိုပြောရရင်တော့တပ္ပုရိသတန်တေဝသူတော်ကောင်းကိုပေါင်းရမယ်တရမတဝနာသူတော်ကောင်းတရားကိုနားထောင်ရမယ်ပြီးတော့ဘာလို့ယောနိသောမနတိကာရအတွေးတွေမှန်ကန်တက်မှတ်ကောင်းမွန်ရမယ်ဟုတ်လားပြီးတော့ဘာလို့ဓမ္မနုဓမ္မပฏิပတိလောကုတ္တရာတရား၉ပါးအားလျော်တဲ့အကျင့်မြတ်ကိုကျင့်ရမယ်အဲ့ဒါကိုလူငယ်တွေနားလည်အောင်ပဲဦးဇင်းကပြောလိုက်တယ်ကိုယ့်ထက်အရန်ကြီးတော်တဲ့ကိုယ်လေးစားလို့ရတယ်တကယ်လည်းသိတယ်မိခိုလို့ရတယ်သူစီကအသိဉာဏ်နဲ့အများကြီးကိုယ်စီကိုရောက်လာနိုင်လောက်အောင်ကောင်းတဲ့လူတွေကိုဘာလို့ဖို့လို့တော့ပေါင်းသိမ်းဖို့လို့တယ်မရှိဘူးမဟုတ်ဘူးနော်ပုံပုံများများကြီးတော့ဟုတ်ချင်မှဟုတ်မယ်ပေါ့ဟုတ်လားဒါပေမဲ့ကိုကတန်ဖိုးထားတယ်ဆိုရင်တွေ့လာမှာပဲအဲ့ဒါမျိုးကိုဘာလို့ဖို့လို့တော့ပေါင်းတင်တဖို့လို့လေဆက်ဆန်တဖို့လို့လေနှိဆက်ဖို့လို့လေပေါ့ပြီးရင်ဘာလို့ရမှာတော့တူတော်ကောင်းတရားနိုင်ရမယ်အဲ့ဒါကြတော့စာပေတွေကလည်းရနိုင်တယ်အဲ့လိုပုံကိုယ်တွေရဲ့ထံကလည်းရနိုင်တယ်ပေါ့လို့တယ်နော်ဒီဥစ္စာကပြီးရင်ဘာလို့ရမှာတော့အတွေးတွေမှန်ရမယ်အတွေးမှားရင်လည်းပဲအဆင်ပြေဘူးမှန်မှန်ကန်ကန်တွေးတရမယ်ဟုတ်လားပြီးရင်ဘာလို့ရမှာတော့တရားကျင့်ရမယ်တကယ်မကျင့်မဲနဲ့လည်းပဲတရားတရားတွေကတိုးလာမှာမဟုတ်အသိဉာဏ်တွေကတိုးလာမှာမဟုတ်အဲ့တော့တရားတရားတိုးတယ်ဆိုတာဒီ၄ပါးရှိအောင်နော်လေပတ်အောင်လုပ်ရမယ်အဲ့တော့စိတ်ဝင်စားစရာကောင်းတာကအဲ့ဒီ၄မျိုးကအချင်းချင်းဆက်ဆက်နေတဲ့တဘာဝလေးကအရင်စိတ်ဝင်စားစရာကောင်းသူတော်ကောင်းကိုပေါင်းခြင်းအဖြစ်သူတော်ကောင်းတရားကိုနားထောင်ဖို့ဘာခက်ခဲမှမရှိတော့ဘူးသူတော်ကောင်းတရားကိုအဓိပ္ပာယ်ရှိတာတွေကိုကြားနာခြင်းအဖြစ်အတွေးတွေလမ်းမှန်ဖို့အတွက်အခက်ခဲမရှိဘူးဟုတ်လားအတွေးတွေမှန်သွားပြီဆိုရင်ခုနကတော့ပြောတဲ့မြတ်သောအကျင့်ကိုကျင့်တယ်ဆိုတဲ့အလုပ်တွေမှန်ဖို့အတွက်လည်းတိတ်အခက်ခဲမရှိဘူးတကယ်အဓိကသွားမှာတော့အကျင့်မြတ်ကိုကျင့်ဖို့ပေါ့နော်အဲ့ဒီအကျင့်မြတ်ကလည်းပဲအတွေးမှမရှိဘဲနဲ့ကျင့်နိုင်မလားအခုဒီတဲကိုရောက်လာတယ်ဆိုတာအဲ့ဒီအတွေးမှန်လေးရဲ့တွန်းအားပဲအဓိကဟုတ်တယ်မဟုတ်လားငါလှုပ်တဲ့နေသွားတဲ့နေမြို့မြို့ပေါ့နော်တဘာဝကြကြတွေးလိုက်တာယောနိသောမနတိကာရရဲ့စွန့်အားကြောင့်ရောက်လာတာအဲ့ဒီယောနိသောမနတိကာရဘယ်ရရကိုကြားခဲ့ဘူးတဲ့မှတ်ခဲ့ဘူးတဲ့နားထောင်ခဲ့ဘူးတဲ့ကိုသိခဲ့ဘူးတဲ့ဖတ်ခဲ့ဘူးတဲ့အကြောင်းအရာတွေအကောင်းအထည်ကောင်းတဲ့မှာအများကြီးရှိခဲ့ဘူးတဲ့အဲ့ဒါလေးတွေကနေစစ်ထုတ်ပြီးတော့အတွေးမှန်လေးတွေဖြစ်လာတယ်လို့ဦးဇင်းထင်တယ်အဲ့တော့ကိုကြားခဲ့ဘူးတဲ့ကောင်းတာတွေကတော့ဘယ်ကရတာသူတော်ကောင်းနေစီကပဲရတာပဲလေဟုတ်တယ်မဟုတ်လားဘလောက်ဆက်ဆက်နေလဲဆိုတာကိုမြင်တတ်ဖို့လိုရနော်အေးအဲ့ဒီလေးချက်ကိုလုပ်မယ်ဆိုရင်ဒါအသိဉာဏ်တိုးကြောင်းလည်းဖြစ်တယ်တရားတရားတိုးကြောင်းလည်းဖြစ်တယ်အသိဉာဏ်တိုးပြီဆိုရင်တရားတရားလည်းတိုးတော့တာပဲတော့ယုံကြည်တဲ့အဆင့်တက်ကွန်သူကကြော်လွန်သွားနိုင်သေးတယ်။ဆိုလိုတာကကောင်းတဲ့လူတွေနဲ့ပေါင်းရင်ယုံကြည်စရာတွေကအများကြီးတွေ့ရတယ်။နော်စကားကောင်းတွေကိုစကားကောင်းပေကောင်းတွေဖတ်ရင်လည်းယုံကြည်စရာတွေကအများကြီးတွေ့ရတယ်။ဟိုအတွေးမှန်နေနဲ့ဆိုရင်လည်းယုံကြည်မှုတွေကတိုးလာတယ်။တရားကိုကျင့်မယ်ဆိုရင်တော့အတိုင်းထက်အလွန်ယုံကြည်မှုကတိုးလာ။ယုံစရာတွေအများကြီးတွေ့လာတယ်ပေါ့ပြောချင်တာကဟုတ်လား။အဲ့တော့ဦးဇင်းတို့ပေးတဲ့ပေါင်းသူတို့ကောင်းတို့ယေရှုဘုရားကနောက်ဆုံးဒီကုန်းကျုပ်ဟောခဲ့တဲ့ဂါထာလေးကအလွန်တရာမှစဉ်းစားရမှာမဟုတ်လားတွေ့ကြုံနေရတဲ့ဖြစ်ပေါ်နေတဲ့ဒီသဘာဝတရားတွေကတော့ဖြစ်ပြီးရင်ပျောက်သွားတာပဲဒါကြောင့်မလို့ကောင်းမွန်တဲ့အရာမဟုတ်ဘူးလို့ဆိုလိုချင်တာပေါ့နော်
Dari lama cuk dua mata ni, cina ni lu di lim jodoh. Tidang uba demo duko, tidang adi tengkar dia lu ye, uba demo nyiadi duko cina ni. Dahu suai ni orang nareu mabo, no? Tidang uba demo duko. Dikeh cina juga dari nyima jama, dari ale becik nyimero. Memomu kima nyima, no? Memomu awa becik kimero. Amanti ma memomu kima, no? Amang awa becik timero. Tri semua kau ma amanti ma, no? Ada mula. Tiga semua kau yang amanti di lama. Amanti di lara lemnya memomu nenek lama. Memomu kene asyik jauh yang bafir doang itu. Nyai meyo. Tadi kat tau cendol tau ni dia miri, bae. Bule la ni dia miri dah ada teh ni dah. Ni dah ada bule ni dah. Belau dah ada miri dah orang belau ni dah ni. Belau nyai naik mana? Nyai naik mana? Taja, tawale rumah ye mahaduta tanah tau dia. Haula. Ada ujian doh kita. Cincin sebi. Haula. Kau belum biar ni cuci mana? Ya suami ada tu dan aku pasang korang tu. Aku di naik mungkin lima hari ni bawa sama ni sore si anak naik sekarang aku cangju biru. Kalau cuma ada di dia di tanah aku hoga lah. Lalu di dia kan, di kan nale ya maka. Belau cici kena muri pikir di suri kamu. Kau belum biru lebe. Ini sahmi ya wam yujeng aku kanya ada cipe. Di kan ni darah lekar ada apa? Di dia kan adi si ini darah ni ni belum mau mule. Di lau cici kan ada cuaca lagu yang ada dana ye, dema ye, tila ye sura. Tuda kau dia aku cintu ke muzau yang ada lalu ya suami aku orang hol, hola. Lautnya sebido mata dia kau nak apa le? Ngekui cincin tajen ha senyale, ngekui cincin tajen ha kaya dahite. Tajam alung ye boh ma cik hendak demu go sembido, adai ye boh ma ngekui mugo berdahwan ini, hola. Tali kah mada aja kau ni, no? Nampak ni gong juga faham le. Dengan cara dia dia, di luar bermain dia tu bo, makan malam tu bo, mata tarik tu bo, sihir. Tajam, dari nyai tua jenji dana, cina dia. Di kah, elah, no? Tajam benda bang tu orang tu di, mian semua beri semua dia go, semua sihir mian lain dah jenji dong biru, siapa ni cina go? Jangan jual ni ada. Tu orang ni pihja bazi, lu jenji cina biru biru. Di kene, benda bang tu orang tu cuma aduk jaya tu, dana tila, mari biasa. Kudu kamu sujud ya, suatu dijang. Pihak biro itu di mana punya menjadi bangku, lembian tujuan yang mau juga si gondohu pada na angsu juga gonya tadi.